မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြမပြည်သူများအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါရစေ။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲအထိလိုင်းတိုမီတာ16မီတာစက္ကန့်တသမ3မဂါဟက်စ်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်စက်တင်ဘာလ23ရက်တောက်ကြနေ့ညပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲနဲ့9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီကျွန်တော်ကလင်းထက်ပါဒီနေ့ညအစီအစဉ်မှာနားဆင်ရမှာတွေကတော့ကော့ဘရာစစ်ကြောင်းနဲ့စနိုက်ပါပစ်ခတ်မှုကြောင့်3ရက်အတွင်းစစ်ကောင်စီတပ်သား9ဦးသေဆုံးသွားတဲ့သတင်းနဲ့အတူကြာဆုံးရဲဘော်2ဦးကိုဂုံပြုတဲ့ကျန်ပွေစစ်စီတိုက်ပွဲမှာစစ်ကောင်စီတပ်သား12ဦးသေဆုံးသွားတဲ့သတင်းအပါအဝင်ပြည်တွင်းသတင်းတွေကိုနားဆင်ကြမှာပါ။အဲနောက်နိုင်ငံတကာသတင်းတွေအပြင်စီးပွားရေးသတင်းတွေကိုလည်းတင်ဆက်ပေးမှာပါ။တောက်ကြညအထူးအစီအစဉ်အနေနဲ့89ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံကြီးမှာမြန်မာနိုင်ငံဆိုင်ရာအမြဲတမ်းကိုယ်စားလှယ်ခန့်ရေးအခြေအနေတွေနဲ့ပတ်သက်လို့ရေချင်းစစ်ကော်မတီရဲ့သဘောထားတွေဘယ်လိုရှိနေပါသလဲ။တန်မကြီးဦးကျော်မိုးထွန်းကိုမတ်တင်းတီရီကတွေ့ဆုံမေးမြန်းထားတဲ့အစီအစဉ်ကိုနားဆင်ရဖို့ရှိပါတယ်။ပြီးရင်တော့တိုင်းသားအတန်ဖြစ်စူးစီးတင်ဆက်ပေးနေတဲ့ BNN Radio အစီအစဉ်ကိုလည်းနားဆင်ရမှာပါခင်ဗျာ။မင်္ဂလာပါခင်ဗျာထိုက်တန်ရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောင်ပါကရင်ပြည်နယ် KNU တမ6နေမြေမြဝတီခရိုင်မြဝတီဝလေကားလဲမမှာစစ်ကြောင်းထိုးလာတဲ့အာဏာသိမ်းစစ်ကောင်စီစစ်ကြောင်းကော့ဘရာတပ်ဖွဲ့ရဲ့စနိုက်ပါပစ်ခတ်မှုကြောင့်3ရက်အတွင်းမှာစစ်ကောင်စီတပ်သား9ယောက်သေဆုံးသွားတယ်လို့ကော့ဘရာကသတင်းထုတ်ပြန်ပါတယ်တောင်နီကျေးရွာနဲ့တေဘောဘောကျေရော်အနီးစစ်ကြောင်းထိုးလာတဲ့အာနာသိန်းစစ်ကောင်စီတပ်ဖွဲ့စစ်ကြောင်းကိုကော့ဘရာစစ်ကြောင်းစနိုက်ပါတပ်ဖွဲ့ကပြစ်ခတ်တိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ခိုက်မှုမှာကော့ဘရာစစ်ကြောင်းကစနိုက်ပါတပ်ဖွဲ့ဝင်တွေအများစုပါဝင်ခဲ့ပြီးလက်ကျင့်တင်ကြားပေးခဲ့တဲ့စနိုက်ပါတပ်ဖွဲ့တွေဖြစ်ပါတယ်အာနာသိန်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတောင်နီကျေရော်အနီးစတင်ဝါလာ20ရက်နေ့မှာ2ဦးစတင်ဝါလာ21ရက်နေ့မှာ5ဦးတေဘောဘောကျေရော်အနီးမှာစတင်မလာ22ရက်နေ့က2ဦးစုစုပေါင်း9ယောက်ကိုပြစ်ဒဏ်ခေရမှာတည်ဆုံခဲ့ကြတာဖြစ်ပါတယ်ခင်ဗျာတဝဲအချင်းထောင်ကလွရဲ့စီတဲ့နိုင်ငံကြီးအချင်းသား9ယောက်ပြန်လွတ်လာပါပြီတနင်္လာရီတိုင်းတဝဲအချင်းထောင်ကလွရဲ့စီနိုင်ငံကြီးအချင်းသားအချင်းသူ9ယောက်ကိုစတင်မလာ22ရက်နေ့ကပြန်လွတ်ပေးခဲ့ကြောင်းထောင်နဲ့နှီးဆက်သူတွေကပြောပါတယ်အခုလက်ရှိတဝဲအချင်းထောင်ကပြန်လွတ်မြောက်လာတဲ့နိုင်ငံရေးအကျဉ်းသားတွေကကိုဝင်းစော်ထိုက်ကိုတန်းထိုက်ဆိုးကိုမျက်မှောင်ကျော်ကိုလင်းထက်ကျော်မတ်အီအီမိုးမတ်ယရနာမိုးမတ်မိုးမိုးဆန်းတို့ဖြစ်တယ်လို့တဝဲနိုင်ငံရေးအကျဉ်းသားများကွန်ရက် DPPN ရဲ့တာဝန်ရှိသူတဦးကပြောပါတယ်ပြန်လည်လွတ်မြောက်လာသူနိုင်ငံရေးအကျဉ်းသားအချင်းသူ9ယောက်ကိုအပြစ်ဒဏ်လျှော့ချလွတ်ရက်စေနဲ့ဒီကနေ့မနက်ပိုင်းမှာပြန်လွတ်ပေးခဲ့တာပါလက်ရှိပြန်လွတ်လာတဲ့နိုင်ငံအကျဉ်းသားအမျိုးသား၄ယောက်နဲ့အမျိုးသမီး၃ယောက်တို့ဟာမနေ့ကတပိတ်စစ်ကြောင်းခြိတက်ချိန်မှာဖြိုခွင်းဖမ်းဆီးခံရသူတွေဖြစ်ပါတယ်။တဝဲအကျဉ်းထောင်အတွင်းနိုင်ငံအကျဉ်းသားချင်းသူ400ကျော်အပါအဝင်အမှုအမျိုးမျိုးနဲ့အကျဉ်းကျခံရသူအကျဉ်းသားချင်းသူစုစုပေါင်း1100ကျော်ရှိနေကြောင်းထောင်နဲ့နှီးဆက်သူတွေစီကသိရပါတယ်။အခုဆက်လက်ပြီးတော့ကရင်ပြည်နယ် KNU တမဟာ9နေမြေဖပွန်ခရိုင်မှာစတင်မလာ22ရက်နေ့ကအာနာသိန်းစစ်ကောင်စီအခြေဆိုင်လေတိုးစခန်းကို KNU ကော်သူးလေတပ်မတော်တပ်မဟာ9လက်အောက်ခံတပ်ဖွဲ့တွေကခြုံခိုတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်တဦးသေဆုံးခဲ့တယ်လို့ KNU တပ်မဟာ9ကသတင်းထုတ်ပြန်ပါတယ်စတင်မလာ21ရက်နေ့နေ့လယ်တနာရီမှာအာနာသိန်းစစ်ကောင်စီတပ်အခြေဆိုင်မဲဝိုင်စခန်းကိုစစ်ကောင်စီတပ်ကရဟယင်2စီးနဲ့စစ်တုံးပစ္စည်းတွေလာရောက်ပို့ဆောင်တော့အရှိအစီကဘုံသီး9လုံးပြစ်ချခဲ့ပြီးကျန်တစ်စီးကပစ္စည်းအထုပ်ကြီးတထုပ်ပြစ်ချခဲ့တာပါဒါပေမဲ့အဲ့ဒီပစ္စည်းတွေစခန်းအပြင်ကိုကျခဲ့တာကြောင့်စခန်းကတပ်သားတွေကစခန်းအပြင်ကိုထွက်ပြေးသွားယူနေတဲ့အချိန်မှာ KNU တပ်ဖွဲ့တွေကဝင်ရောက်ပစ်ခတ်ခဲ့တာကြောင့်စစ်ကောင်စီတပ်သားတစ်ယောက်သေဆုံးခဲ့တာဖြစ်တယ်လို့ KNU တပ်မဟာ9ကသတင်းထုတ်ပြန်ထားတာဖြစ်ပါတယ်ခင်ဗျာThank you.
ခုဆက်လက်ပြီးနောက်ဆုံးရပြည်တွင်းသတင်းတွေကိုပြောပြပေးသွားမှာပါ။မန္တလေးတိုင်းတောင်တာမြို့နယ်ဘက်ကသတင်းမှာမန္တလေးတိုင်းတောင်တာမြို့နယ်လေကူးမကျေးရွာကစစ်ကောင်စီကအုပ်ချုပ်ရေးမှူးထွန်းအောင်ကျော်ကိုတနက်နေ့ပစ်တက်ခဲ့ကြောင်းမြင်းကြံ Black Tiger MBD အဖွဲ့ကစက်တင်ဘာ23ရက်နေ့ရက်စွဲနဲ့သတင်းထုတ်ပြန်ထားပါတယ်။တေဆုံးသွားသူဟာစစ်ကောင်စီအဖွဲ့ကအားကိုးရသူဖြစ်တာကြောင့်အဲ့ဒီအုပ်ချုပ်ရေးမှုကို M22 တနက်ပေးထားတာဖြစ်တယ်လို့သိရပါတယ်။အဲ့ဒီလက်နက်အားကိုးတဲ့အနီးပတ်ဝန်းကျင်ကျေးရွာတွေမှာရှိတဲ့လူငယ်တွေကိုဖမ်းဆီးငွေတောင်းခြင်းတွေ CDM ဝန်ထမ်းတွေကိုချင်းချောက်ဖမ်းဆီးတာစစ်ကောင်စီအဖွဲ့ကိုမှန်မှန်သတင်းတွေပေးပြီးကျေးရွာနေတဲ့ပြည်သူလူထုကိုဒုက္ခမျိုးမျိုးပေးနေတာကြောင့်စက်တင်ဘာလ21ရက်နေ့လယ်12နာရီမှာပူပေါင်းပြည်သူကာကွယ်တပ်ဖွဲ့ကပစ်သက်ရှင်းလင်းခဲ့တာပါ။တေဆုံးသွားတဲ့အုပ်ချုပ်ရေးမှူးစီက M22 တနက်တလက်ကြီပေါက်3ခု 7.62G38 တောက်တို့ကိုသိမ်းဆည်းရရှိခဲ့ပါတယ်။ဒီပစ်ခတ်မှုကိုမြင်းညံ Black Tiger MBD TTA ပျောက်ကြားတက်တောင်တာ The Values of Yemen တောင်တာ JKB22 Submachine Gun Protection in Burma နထိုးကြီး Regional Defense Force မြေလက်စတဲ့မဟာမိတ်တပ်ဖွဲ့တွေကပူးပေါင်းဆောင်ရွက်ခဲ့ကြတာပါ။အခုဆက်လက်ပြီးတော့ရုရှားစီတင်သင်းပေါ်ရောက်မဲ့ရက်ကိုအတိအကျမသိရသေးဘူးလို့အာနာသိန်းစစ်ကောင်စီကပြောတဲ့သတင်းကိုနားဆင်ကြရမှာပါ။စက်တင်ဘာလဆန်းကတည်းကရက်ပိုင်းအတွင်းမှာရောက်မဲလို့စစ်ကောင်စီကပြောနေတဲ့ရုရှားနိုင်ငံက73စီသင်းပေါ်တွေအခုအချိန်ထိရောက်မလာသေးပါဘူး။မြန်မာနိုင်ငံအနေနဲ့အခုရက်ပိုင်းအတွင်းမှာရုရှားနိုင်ငံကပထမဆုံးအချိန်တင်ပို့လာတဲ့ဒီဇယ်လောင်စာစီတွေကိုလက်ခံရရှိတော့မှာဖြစ်တဲ့အကြောင်းစက်တင်ဘာလ9ရက်နေ့မှာစစ်ကောင်စီမင်းအောင်လှိုင်ကရုရှားအစိုးရပိုင်သတင်းဌာနကိုပြောဆိုခဲ့တာပါ။ဒါပေမဲ့စစ်ကောင်စီပြောခွင့်ရဇော်မင်းထွန်းကတော့ရုရှားကနေထွက်လာပြီးလမ်းခရီးမှာရောက်ရှိနေပြီဖြစ်ပါတယ်။ရောက်လာမဲ့ရက်နဲ့အချိန်နဲ့ပတ်သက်လို့ကတော့မကြမီရက်ပိုင်းအတွင်းမှာရောက်လာနိုင်မဲပဲဖြစ်ကြားနိုင်မှာဖြစ်ပါတယ်။ဘေးရက်မှာရောက်မဲ့အတိအကျဖြစ်ကြားနိုင်တာမရှိသေးပါဘူးလို့ပြောပါတယ်။တန်ချိန်ပေါင်း 15,000 လောက်ပါတဲ့စီသင်းပေါ်နှစ်စီးဟာရန်ကုန်စိတ်ကန်းကိုစိတ်ကက်လာမှာဖြစ်ပြီးလက်ရှိပေါင်ဈေးထက်သက်သာတဲ့ဈေးနှုန်းနဲ့ဝေယူရရှိမှာဖြစ်တဲ့အကြောင်းအာနာသိန်းစစ်ကောင်စီဘက်ကစက်တင်ဘာလဆန်းပိုင်းကတည်းကပြောဆိုနေတာပါ။လက်ရှိမှာစင်ကာပူကနေတဆင့်73စီတွေကိုတင်သွင်းနေတာပါ။ဒါပေမဲ့ပြည်တွင်း73စီဈေးနှုန်းမြင့်တက်မှုနဲ့မလုံလောက်မှုပြဿနာတွေကိုဖြေရှင်းနိုင်ဖို့အတွက်ရုရှားနိုင်ငံက73စီတွေတင်သွင်းတာဖြစ်တယ်လို့အာနာသိန်းစစ်ကောင်စီကပြောဆိုထားပါတယ်ခင်ဗျာ။နထိုးကြီးမြို့နယ်ကစစ်ကောင်စီတရင်ပေးဆိုသူနေအိမ်မှာတနက်နဲ့ပြစ်သက်ခံရပါတယ်။မန္တလေးတိုင်းနထိုးကြီးမြို့နယ်ညောင်ချေပေါ်ကျေးရွာအုပ်စုစိန်ပန်းချင်းကျေးရွာမှာမနေ့ကစက်တင်ဘာလ22ရက်နေ့ည9နာရီလောက်ကစစ်ကောင်စီတရင်ပေးဥက္ကမဝင်းဟာသူ့ရဲ့နေအိမ်မှာတနက်နဲ့ပြစ်သက်ခံခဲ့ရကြောင်းဒေသခံတွေစီကသိရပါတယ်။တနက်နေ့ပြစ်သက်ခံရပြီးတေဆုံးသူအသက်60ရွယ်ဦးခင်မောင်ဝင်းဟာစစ်ကောင်စီတပ်ဖွဲ့အားကိုးနဲ့ဒေသခံတွေကိုအနိုင်ကျင့်နေသူတူဖြစ်ပြီးနေအိမ်မှာမိသားစုနဲ့အတူရှိနေတော့လူနှစ်ဦးကဆိုင်ကနေလာရောက်ပြစ်ခတ်သွားတာဖြစ်တယ်လို့ဒေသခံတူကမျက်စိမှကိုပြောပါတယ်။ဦးခင်မောင်ဝင်းအသက်ခံရတာနဲ့ပတ်သက်ပြီးစစ်ကောင်စီတပ်ဖွဲ့ကလာရောက်စစ်ဆေးတာလုံခြုံရေးယူပေးတာတွေမရှိကြောင်းဒေသခံတွေကပြောပါတယ်။အဲ့ဒီပြစ်ခတ်မှုနဲ့ပတ်သက်ပြီးဘယ်အဖွဲ့အစည်းကလုပ်တယ်ဆိုတာကိုတော့အခုချိန်ထိသတင်းထုတ်ပြန်ထားခြင်းမရှိသေးပါဘူး။ပြည်တွင်းသတင်းလော်ရီကိုနားဆင်ရဖို့ရှိပါသေးတယ်။အရင်နောက်မှာတော့စီးပွားရေးသတင်းတွေနဲ့ဆက်သွယ်မေးမြန်းချက်တွေကိုနားဆင်ကြရမှာပါ။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနေဦးမောင်ကတင်ဆက်ပေးပါမယ်။ရုရှားသမ္မတဗလာဒီမီယာပူတင်ရဲ့တစိတပိုင်းစီရေးအရေးပေါ်ကာလကြေညာပြီးယူကရိန်းစစ်မြေပြင်သို့ဆေလွတ်ရန်အရန်တပ်သား3သိန်းကိုစင့်ခေါ်စုဆောင်းနေတဲ့အတွက်ရုရှားနိုင်ငံသားတွေနိုင်ငံကနေထွက်ပြေးကုန်ကြပါတယ်။အာမေးနီးယားနိုင်ငံယီယီဘန်ရှိစဘက်နော့စ်လေစိတ်သို့ရုရှားခီးတယ်များစုပြုံရောက်ရှိလာကြပြီးခီးတယ်တို့ကနိုင်ငံကထွက်ခွာဖို့လေရင်လက်မှတ်အမြန်ဝယ်ယူခဲ့ရကြောင်းနဲ့21ရာစုစစ်ပွဲမှာပါဝင်ဖို့ယုံကြည်ချက်မရှိကြောင်းပြောကြားခဲ့ပါတယ်။ရုရှားသမ္မတဗလာဒီမီယာပူတင်ကယူကရိန်းစစ်မြေပြင်သို့ဆေလွတ်ရန်အရန်တပ်သား3သိန်းကိုဆင့်ခေါ်ထားပြီးတစိတပိုင်းစစ်ရေးအရေးပေါ်ကာလကြေညာခြင်းအပြင်စစ်ပွဲကိုတိတိတသားအရှိန်မြှင့်ခဲ့ပါတယ်။2019ခုနှစ်နောက်ဆုံးစီးရင်စရာများအရရုရှားမှာစစ်တီတတန်းရှိခဲ့ပြီး January လမှာ 1.15 တန်းအထိတိုးမြင့်ရန်August လမှာပူတင်ကပြောကြားခဲ့ပါတယ်။စစ်ပွဲစတင်ချိန်ကရုရှားမှာအင်အား8သိန်းခွဲရှိတယ်လို့ CIA ကခန့်မှန်းထားပါတယ်။ရုရှားဘက်ကနေဆက်ကိုဖျက်ပြီး
တပ်ဖွဲ့ဝင်မြင်းများဆေလွတ်ခဲ့တယ်ဆိုတာကိုထုတ်ဖော်ပြောကြားခြင်းမရှိပေမဲ့ကျူးကျော်မှုမတိုင်မီယူကရိန်းနယ်စပ်တစ်လျှောက်မှာတပ်ဖွဲ့ဝင်တသိန်းခွဲမှနှစ်သိန်းကျားရှိနိုင်ကြောင်းအနောက်နိုင်ငံထောက်လှမ်းရေးဌာနတွေကခန့်မှန်းထားပါတယ်ဒီတဲ့အခြေဆိုင် James ထောက်လှမ်းရေးအဖွဲ့ကယူကရိန်းမှာရုရှားတပ်ဖွဲ့ဝင်2သိန်း2000ခန့်တာဝန်ထမ်းဆောင်နေကြောင်းခန့်မှန်းထားပြီးမော်စကိုတပ်ဖွဲ့တွေနဲ့အတူပါဝင်တိုက်ခိုက်နေတဲ့ဝဂနာအဖွဲ့ကဲ့သို့ပုဂ္ဂလိကလုံခြုံရေးကုမ္ပဏီများနဲ့ရုရှားလိုလားတဲ့ခွဲထွက်ရေးသမားတွေရဲ့အရေးအတွက်မပါဘူးလို့ဆိုပါတယ်ကာကွယ်ရေးဝန်ကြီးရှိုဂူကအရန်တသား3သိန်းဟာရုရှားနိုင်ငံရဲ့စုစုပေါင်းအရန်အင်အား25သန်းရဲ့တစ်စိတ်တစ်ပိုင်းသာရှိသေးကြောင်းဗိုလ်ဒူးနေကပြောကြားခဲ့ပါတယ်စစ်အာဏာရှင်ဟောင်းဖာဒီနန်မာကော့စ်လက်ထက်ကစစ်အုပ်ချုပ်ရေးစနစ်အောက်အတိဒုက္ခရောက်ခဲ့ရတဲ့နှစ်90ပြည့်အထိမ့်မဲ့လူတို့စုဝေးပွဲတွေကိုစက်တင်ဘာလ22ရက်ဗိုလ်ဒူးနေ့မှာပြုလုပ်ခဲ့ကြပြီးဖိနှိပ်ခံခဲ့ရမှုတွေကိုဘယ်တော့မှမေ့ပျောက်မသွားဖို့ကတိပြုခဲ့ကြပါတယ်မာကော့စ်ဟာ1982ခုနှစ်စက်တင်ဘာလ22ရက်မှာစစ်အုပ်ချုပ်ရေးပြဋ္ဌာန်းပြီးနောက်စစ်တပ်ကိုအုံချပြီးပြန်ပတ်များဝေဖန်သူများနဲ့အတိုက်ခံများကိုဖိနှိပ်ခဲ့ရာလူထောင်ထဲခြေကတေဆုံးခဲ့ရပြီးတောင်းထဲခြေကဖမ်းဆီးနှိပ်စက်အကျဉ်းခံခဲ့ရတယ်လို့နိုင်ငံတကာလူငယ်ချမ်းသာ권အဖွဲ့ကဆိုပါတယ်။မာကော့စ်ရဲ့သားဟာလက်ရှိမှာဖိလစ်ပိုင်သမ္မတဖြစ်လာပြီးအကျဉ်းဖက်ဖိနှိပ်မှုများအတွင်၎င်းရဲ့မိသားစုဝင်တွေပါဝင်ပတ်သက်မှုကိုအသိမဲ့ပြုဝန်ချဖို့လှုံ့ဆော်သူတွေကတိုက်တွန်းထားပါတယ်။တကြွလှုပ်ရှားသူများနဲ့တပ်ပြခံရသူများအတွက်နှစ်90ပြည့်နှစ်ပတ်လည်အောင်မေတ္တရိယာချင်းအထိမ့်မဲ့ခြေတပွဲမှာလူအခွင့်ရေးစောင့်ကြည့်အဖွဲ့မှသူတည်သည်ကာလော့စ်ကွန်ဒီကမာကော့စ်မိသားစုတွေအနေနဲ့အဲ့ဒီအမှောင်ခက်ကသူတို့ရဲ့ပါဝင်ပတ်သက်မှုကိုအ ਨੇ ဆုံးတော့အတိမတ်ပြုဝင်ချဖို့လိုတယ်လို့ပြောကြားခဲ့ပါတယ်အမှန်တိုင်းဝန်ခံခြင်းမရှိဘဲစစ်အုပ်ချုပ်ရေးကာလမှာဖြစ်ပျက်ခဲ့တာတွေကိုဖိလစ်ပိုင်နိုင်ငံသားတွေနားလည်လက်ခံလာအောင်ဝန်ချအတိမတ်ပြုတာမျိုးမရှိဘဲပိတ်နေတာကိုဖွင့်ပြီးရှေ့ဆက်ဖို့ဘယ်တော့မှဖြစ်လာမှာမဟုတ်ဘူးလို့၎င်းကဆိုပါတယ်လူအခွင့်ရေးလှုပ်ရှားသူများနဲ့ခရီးရန်အဖွဲ့များအပါအဝင်ယာနဲ့ချီတဲ့ဆန္ဒပြသူတွေဟာမြို့တော်မနီလာမှာရင်းများစွာစုဝေးခဲ့ကြပြီးနောက်ထပ်ဘယ်တော့မှဆိုတဲ့ကြွေးကြော်သံများနဲ့စစ်အုပ်ချုပ်ရေးခက်ကကြဆုံးခဲ့သူများရဲ့ရုပ်ပုံတွေကိုကင်ဆောင်ကဆန္ဒပြခဲ့ကြပါတယ်ဖိလစ်ပိုင်နိုင်ငံမှာစစ်အုပ်ချုပ်ရေးခက်ရာစုနှစ်ဝက်ခန့်အတွင်းညှဉ်းပန်းနှိပ်စက်တပ်ဖြတ်ခံရသူများနဲ့လက်စားဖြောက်ပျောက်ဆုံးသွားသူအလုံး 11,103 ဦးထိရှိကြောင်းတရားဝင်အသိမဲ့ပြုထားပါတယ်ယူကရိန်းမှာအရက်သားတွေကိုအရန်တပ်သားတွေအဖြစ်တိုက်ပွဲဝင်ဖို့အမိန့်ထုတ်ပြန်ခဲ့တဲ့ပူတင်ရဲ့တစ်စိတ်တစ်ပိုင်းစစ်ရေးအရေးပေါ်ကာလကြေညာချက်အားစန့်ကျင်တဲ့ဆန္ဒပြမှုတွေအတွင်လူပေါင်း1300ကျော်ကိုဖမ်းဆီးထားကြောင်းရဲလှုပ်ရှားမှုစောင့်ကြည့်ရေးအဖွဲ့ကဗိုလ်ဒူးနေ့မှာပြောကြားခဲ့ပါတယ် OVD Info စောင့်ကြည့်ရေးအဖွဲ့ရဲ့ထုတ်ပြန်ချက်အရပူတင်ရဲ့မနေ့ကမိန်ကွန်အပြီးနိုင်ငံတော်ရှိမြို့ပေါင်း38မြို့မှာလူထုစုဝေးမှုဆန္ဒပြပွဲများဖြစ်ပွားခဲ့ပြီးအ ਨੇ ဆုံးဆန္ဒပြသူ1332ဦးကိုရဲကဖမ်းဆီးသွားတယ်လို့ဆိုပါတယ်။ဒါဟာ February လကယူကရိန်းကိုကျူးကျော်မှုကြီးညာပြီးနောက်ပိုင်းရုရှားနိုင်ငံရဲ့အကြီးမားဆုံးဆန္ဒပြပွဲများဖြစ်ပါတယ်။မော်စကိုမြို့လည်းရှိ AFP သတင်းတောက်တွေကပင်မဈေးဝယ်လမ်းမတစ်ခုမှာအထူးကယုံနှိမ်နင်းရေးကိရိယာများတက်ဆင်ထားတဲ့ရဲတွေကဆန္ဒပြသူ50ဦးထက်မနည်းကိုဖမ်းဆီးထားတာကိုမြင်တွေ့ခဲ့ရကြောင်းပြောကြားခဲ့ပါတယ်။ရုရှားနိုင်ငံရဲ့တော်ဝင်မြို့တော်ဟောင်းစိန့်ပီတာစဘက်ရှိ AFP သတင်းတောက်တွေကဆန္ဒပြအုပ်စုငယ်များအားရဲတွေကဝိုင်းရံပိတ်ဆို့ထားတာကိုတွေ့ခဲ့ရပြီးဘတ်စကန်တစီနဲ့ဖန်စီခေါ်ဆောင်သွားကြောင်းနဲ့ဆန္ဒပြသူများကစုဆောင်ရေးအလိုမရှိဆိုတဲ့ကြွေးကြော်သံတွေကြွေးကြော်ခဲ့ကြကြောင်းပြောကြားခဲ့ပါတယ်စီစဉ်ထားတဲ့လူလူစီဝေးပွဲမှာပါဝင်ဖို့ထွက်လာခဲ့ပေမဲ့လူတိုင်းကိုဖန်စီထားပြီးဖြစ်ပုံရပါတယ်ဒီအစိုးရကကုပုံရိပ်ကိုဖျက်ပြီးလူငယ်တွေကိုဖမ်းဆီးနေတယ်လို့အသက်60အရွယ်အလက်စီကပြောကြားခဲ့ပါတယ်။ရုရှားနိုင်ငံသားတွေဟာအင်းနေချင်းယူကရိန်းအပေါ်ခရင်မလင်ရဲ့ထိုးစစ်အကြောင်းအမှန်တရားကိုမကြခင်အမှန်အတိုင်းသိမြင်လာကြလိမ့်မယ်လို့ထင်ပါတယ်။အဲ့လိုနားလည်လာတာနဲ့အမျှကြောက်ရွံ့နေပေမဲ့လမ်းတွေပေါ်ထွက်လာကြလိမ့်မယ်လို့အသက်20အရွယ်အယ်လီနာစကော့ဘော့ဆိုဘာကပြောပါရယ်ရုရှားသမ္မတပူတင်ကရုံးမြင့်သားကြားမေဂွန်အတွင်မော်စကိုအနေနဲ့ယူကရိန်းကိုစစ်ရေးနီလန်အားလုံးကိုအသုံးပြုတိုက်ခိုက်မဲ့အကြောင်းသတိပေးလိုက်ပြီးနောက်ရုရှားကာကွယ်ရေးဝန်ကြီးဆာဂီလာဘရော့ကအရန်တသားအဖြစ်အရက်သား3သိန်းကိုစင့်ခေါ်စုဆောင်းသွားမဲ့အကြောင်းဗိုလ်ဒူးနေကပြောကြားခဲ့ပါရယ်
တာဂျစ်ကစ္စတန်နဲ့ကာဂျစ်စတန်တို့ကြားပြီးခဲ့တဲ့သတင်းဘက်ကတိုက်ပွဲများအတွင်းအနည်းဆုံးလူ94ဦးထပ်မင်းသေဆုံးခဲ့ပြီးနှစ်ပေါင်းများစွာအတွင်းအဆိုးရွားဆုံးအကြမ်းဖက်မှုအားရပ်တန့်စေရေးအတွက်နိုင်ငံတကာအသိုက်အဝန်းကတောင်းဆိုခဲ့ပါတယ်။အရှိအလေပိုင်းဘိုအာရှအင်းနေချင်းနှစ်နိုင်ငံအကြားတင်းမာတဲ့နေဆက်အခြေအနေဟာတနင်္ဂနွေနေ့မော်လွယ်ပိုင်းကငြိမ်သက်သွားခဲ့ကြောင်းကာဂျစ်အာဏာပိုင်များကပြောကြားခဲ့ပါတယ်။၎င်းတို့ကြားကီလိုမီတာ960ကျော်နယ်နိမိတ်ရဲ့ထပ်ဝက်ခန့်မှာတင်းမာမှုတွေရှိနေစေဖြစ်တဲ့ရခိုင်ဆိုဗီယက်နိုင်ငံဟောင်းနှစ်ခုကြားမှာမကြာခဏဆိုသလိုတိုက်ပွဲများဖြစ်ပွားလေရှိပါတယ်။ဘော်ဒူးနေကစတင်ကလက်နက်ကိုင်တိုက်ပွဲများဖြစ်ပွားပြီးနောက်ပိုင်းပထမဆုံးတရားဝင်တေဆုံးမှုအရေးအတွက်ဖြစ်တာဂျစ်ကစ်စတန်က၎င်းရဲ့နိုင်ငံသား35ဦးတေဆုံးခဲ့ကြောင်းတနင်္ဂနွေနေ့မှာပြောကြားခဲ့ပါတယ်။တာဂျစ်ကစ်စတန်နိုင်ငံရေးဝန်ကြီးဌာနက၎င်းရဲ့လူမှုမီဒီယာစာမျက်နှာမှာဒဏ်ရာရရှိသူ25ဦးကိုဖော်ပြခဲ့ပြီးတေဆုံးသူတွေထဲမှာအရက်သားတွေအမျိုးသမီးတွေနဲ့ကလေးတွေလည်းပါဝင်တယ်လို့ဆိုပါတယ်။ဗလီတစ်ခုကို drone နဲ့တိုက်ခိုက်မှုအတွင်လူ12ဦးတေဆုံးခဲ့ပြီးစာသင်ကျောင်းတိုက်ခိုက်မှုမှာလူ6ဦးနဲ့လူနာတင်ရင်မီးလောင်မှုမှာ9ဦးတို့ကိုကာဂျစ်စစ်သားတွေကတပ်ဖြတ်ခဲ့ကြောင်းဝန်ကြီးဌာနကဆွတ်ဆွဲထားပါတယ်။တာဂျစ်နေဆက်ဒေသတွေမှာအကြသေးမီရပိုင်းအတွင်းလူပေါင်းတောင်းတဲ့ချီကဘေးလွရာသို့ရွှေ့ပြောင်းခဲ့ရကြောင်း NGO အဖွဲ့အစည်းများထံမှသိရှိရပါတယ်။ကာဂျစ်စတန်ကစစ်သား၄ဦးပျောက်ဆုံးနေကြောင်းတနင်္ဂနွေနေ့ကထည့်သွင်းပြောကြားခဲ့ပြီးစက်တင်ဘာလ19ရက်ကိုနိုင်ငံတော်ဝန်ထမ်းချင်းနေ့အဖြစ်ကြေညာခဲ့ပါတယ်။ခုဆက်လက်ပြီးတော့ပြည်တွင်းသတင်းလွှာတွေကိုနားဆင်ကြရမှာဖြစ်ပါတယ်။တစဲမြို့နယ်မှာ6ရက်အတွင်းအာနာသင်စစ်ကောင်စီတပ်ကကျေးရွာ73ရွာကိုမိရှုဖျက်ဆီးလိုက်ပြီးဒေသခံ10ဦးကိုလည်းမိရှုသတ်ဖြတ်သွားတယ်လို့ PDF တပ်ဖွဲ့နဲ့နှိဆက်သူတွေကပြောပါတယ်။အာနာသင်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတစဲမြို့နယ်ကကျေးရွာနေအိမ်တွေကိုမိရှုဖျက်ဆီးတာပြည်သူတွေကိုဖမ်းဆီးသတ်ဖြတ်တာနဲ့လူသားတိုင်းကအဖြစ်အသုံးပြုတာစတဲ့လူအခွင့်အရေးရှိုးဖောက်မှုတွေကိုနေစဉ်ကျူးလွန်နေတာပါ။တစဲပီတရတပ်ဖွဲ့ဝင်တဦးကမြစည်းမကိုအခုလိုပြောပါတယ်။နံပါတ်ကြီးယော်နဲ့ပေကုန်းကိုမနေ့ညကလေးကမီးရှို့နေတာ။ဒီမနေ့မှာတစ်ဆက်ကုန်းကိုထက်ရှို့တဲ့စုစုပေါင်း73ယွာကိုရှို့နေတာ15ကြိမ်ထက်မနေတော့ဘူး။သူတို့ဝင်သမျှယွာတိုင်းကိုမီးရှို့ဖျက်ဆီးနေတာ။အိမ်ရှေတော့တော်တော်များတယ်။ပြက်စီဆုံးရှုံးမှုကိုအတိအကျမသိရသေးပါဘူး။ဒေတာခန့်တွေတေတာ10ရောက်လောက်တွေ့ပါတယ်လို့ PDF တပ်ဖွဲ့ဝင်တဦးကမြစ်စီမာကိုပြောပါတယ်။အာနာသိန်းစကောင်စီတဟာစတင်မာလ18ရက်နေ့ကနေစတင်မာလ23ရက်နေ့မနက်ပိုင်းအထိ9ရက်တာကာလအတွင်းမှာအုတ်ဖို့အိုင်ကျေရွာ၊ရေဥကုံကျေရွာ၊အောင်ရှမ်းသာကျေရွာ၊ဘေရင်ရွာတစ်ရွာ၊အင်းပတ်ရွာ၊အိုးသိကုံရွာ၊ဂွေးကုံရွာ၊နဘက်ငယ်ရွာ၊နဘက်ကြီးရွာ၊တောင်တော်ရွာ၊ပေကုံရွာတက်ကေတန်ကျေရော်နဲ့တစ်စဲကုံကျေရော်ကဒေသခံပြည်သူနေအိမ်တွေကိုစုစုပေါင်း15ကြိမ်ထက်မနည်းမိရှုဖျက်ဆီးခဲ့တာပါ။အဲ့ဒါနဲ့ပတ်သက်ပြီးတော့ PDF တပ်ဖွဲ့ဝင်တဦးကအခုလိုစက်ပြော့ပါတယ်။ကျွန်တော်တို့ဖက်မှာကစစ်ဆောင်စခန်းတည်တဲ့မရှိပါဘူး။စစ်ဆောင်စခန်းလည်းထားလို့မရဘူး။သူတို့ကညာမှာမဟုတ်ပါဘူး။စစ်ဘဲရှောင်တွေဘက်ကိုလက်နက်ကြီးတွေနဲ့ထုတာကိုကြုံဖူးပါတယ်။စစ်ကြောင်းနဲ့တိုးလို့ထပ်ပြေးပြေးရပါတယ်လို့ PDF တပ်ဖွဲ့ဝင်တဦးကပြောပါတယ်။အာနာသိန်းစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတစဲမြို့နယ်ကိုအရင်ကထက်စစ်ရာဇဝဲမှုတွေကျူးလွန်ပြီးကျေးရွာတွေကိုအင်အားအလုံးအရင်နဲ့ဝေရောက်စီးနှင်နေတာကြောင့်ကျေးရွာပေါင်း30ကစစ်ဘဲဒုက္ခသည်18,000လောက်အိုးအိမ်စွန့်ခွာထွက်ပြေးတိမ်းရှောင်နေကြရတာဖြစ်ပါတယ်ခင်ဗျာ။ကြာဆုံးရဲဘော်တို့ကိုဂုံပြူတဲ့ကျဲနပွင့်စစ်စီတိုက်ပွဲမှာစစ်ကောင်စီတပ်သား12ဦးသေဆုံးသွားပါတယ်။စကိုင်းတိုင်းတမူးမြို့နယ်မှာကြာဆုံးခဲ့တဲ့ရဲဘော်အုပ်ကိုဂုံပြုတဲ့အနေနဲ့အမိပေးခဲ့တဲ့ကျဲနပွင့်စစ်စီတိုက်ပွဲမှာစစ်ကောင်စီတပ်သား12ဦးသေဆုံးကြောင်းပြည်သူ့ကာကွယ်တပ်ဖွဲ့တမူးတပ်ရင်း1ကစက်တင်ဘာလ22ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။စက်တင်ဘာ22ရက်နေ့ကတမူးအောင်စရာကာလန်ပိုင်းကစစ်ကောင်စီတပ်စခန်းတွေအပြောင်းရွှေ့လုပ်မယ်ဆိုတဲ့သတင်းရတာကြောင့်မဟာမိတ်တပ်ဖွဲ့တွေနဲ့ပူးပေါင်းပြီးကင်းမုံဝစ်ဆောင်ခဲ့ပြီးခြုံခိုတိုက်ခိုက်ခဲ့တာပါ။စစ်ကား6စီးနဲ့အင်အား80ကျော်ပါလာတဲ့စစ်ကောင်စီတပ်ကိုဆရာဆန်နဲ့ကွမ်းတောင်းရွာကြားကကြားဖြတ်တိုက်ခိုက်ခဲ့တာမှာနှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့ပါတယ်။တနအီကြာနှစ်ဖက်အပြန်အလှန်ပစ်ခတ်မှုအတွင်းစစ်ကောင်စီတပ်ကအနည်းဆုံး12ယောက်သေဆုံးခဲ့ပါတယ်။ PDF တပ်မှုတရင်1တရင်မှုကမစ္စည်းမကိုအခုလိုပဲပြောပါတယ်။စစ်ကောင်စီတပ်ဟာသေဆုံးသွားတဲ့စစ်သားတွေရဲ့ရုပ်လောင်းတွေကိုကာလန်ဘေးတောထဲမှာမြုပ်နှံထားကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။
တိုက်ပွဲဖြစ်စဉ်တွင် PDF တမူးတက်ရင်တက်ကတပ်ဖွဲ့ဝင်တွေနဲ့မဟာမိတ်တပ်ဖွဲ့ဝင်တွေအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပြီးစစ်ကောင်စီရင်နန်းနဲ့စစ်ကြောင်းကတော့အောင်စရရွာဘက်ဆက်ထွက်သွားတယ်လို့သိရပါတယ်အခုစစ်ကောင်စီတက်အပြောင်းရွှေ့ဟာလက်ရှိဒါစကဒေသကုတ်ကဲမှုစစ်ဌာနချုပ်ကလေးမြို့လက်အောက်ခံခလာရ89နေရာမှာခလာရ228နဲ့အပြောင်းရွှေ့လုပ်တာလို့တမူးကာကွယ်တပ်ဖွဲ့တရင်တက်တရင်မှုကပြောပါတယ်ပြီးခဲ့တဲ့ဧပြီလကအခုနေရာမှာစစ်ကောင်စီရဲ့ခလာရ266ရှိခဲ့ပြီးဒေသထဲမှာ3နှစ်ကြာတက်ထိုင်ခဲ့ပြီးဖြစ်တာကြောင့်တက်ပြောင်းရွှေ့တာဖြစ်ပါတယ်အခုတက်အပြောင်းရွှေ့ဟာအချိန်ကာလနဲ့မဆိုင်ဘဲစစ်ကောင်စီကလိုအပ်သလိုပြောင်းရွှေ့နေတာဖြစ်ပါတယ်စစ်ကောင်စီကအခုပြောင်းရွှေ့မဲ့သူတို့ရဲ့တပ်တွေကိုအောင်စေရမြို့သစ်လင်းသာနဲ့ကွင်းတောင်းတပ်စခန်းတွေမှာဖြန့်ကျက်ထားတာပဲဖြစ်ပါတယ်ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိလိုင်းတူမီတာ16မီတာစက္ကန့်တသမခန်းသုံးမဂါဟက်စ်ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီဒီနေ့တော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲအခုဆက်လက်ပြီးနောက်ဆုံးရစီးပွားရေးသတင်းတွေကိုနားဆင်ကြရမှာပါမတ်ရွှေကြည်ကတင်ဆက်ထားပါတယ်ခင်ဗျာဒီနေ့တော့နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ် Level 2အစစ်မြင့်ထားတဲ့ KPI အကောင့်တွေပိတ်ခံရမှုဟာလူမှုကွန်ရက်စာမျက်နှာပေါ်မှာပြန့်နှံ့ခဲ့ပြီးနောက် Online Shopping လုပ်ငန်းလုပ်ကိုင်သူအချို့ဟာဝယ်ယူသူထံမှကေပေးဖြင့်ငွေပေးချေခြင်းတွေကိုရပ်နားလာကြပါတယ်။အစို့အွန်လိုင်းရှော့ပင်းလုပ်ငန်းလုပ်ကိုင်သူတွေဟာကေပေးနဲ့ငွေပေးချေခြင်းအားအချိန်ကာလအပြည့်တပတ်ခန့်ရပ်နားထားကြအောင်အွန်လိုင်းရှော့ပင်းလုပ်ကိုင်သူများထံမှသိရပါတယ်။ထို့သို့ရပ်နားလာကြခြင်းဟာ၎င်းတို့ကိုယ်တိုင်ကေပေးပြဿနာကြုံတွေ့နေရတာကြောင့်မဟုတ်ပဲလူမှုကွန်ရက်စာမျက်နှာပေါ်မှာပြန့်နှံ့ခဲ့တဲ့အတွက်ကြောင့်ဖြစ်တယ်လို့ဆိုပါတယ်။အစို့အွန်လိုင်းရှော့ပင်းလုပ်ကိုင်သူတွေဟာKP နဲ့တောင်မကောင် Wave Money ဖြင့်ပါငွေပေးချေခြင်းတွေကိုရပ်နားလာကြခြင်းဖြစ်ပြီးအခြား AYA, CBP တို့နဲ့တောင်ငွေပေးချေခြင်းတွေကိုလက်ခံကြောင်းနဲ့အချို့ online shopping လုပ်ငန်းလုပ်ကိုင်သူတွေမှာတော့ငွေသားနဲ့တောင်ပေးချေခြင်းကိုလက်ခံပေးနေတာဖြစ်ပါတယ်။ရန်ကုန်ရှိ online shopping များမှပြင်ဆင်ဝယ်ယူတဲ့အခါမှာရန်ကုန်မန်းလေးမှဝယ်ယူသူဖြစ်ပါကအိမ်ရောက်ငွေချေစနစ်အားလက်ခံပြီးအခြားတိုင်းဒေသကြီးနဲ့ပြည်နယ်များမှမှာယူသူတွေကတော့ကြိုတင်ငွေလဲကပေးချေရခြင်းဖြစ်ပါတယ်။ထို့သို့ကြိုတင်ငွေလဲပြီးပေးချေရတဲ့အခါမှာလဲဝယ်ယူသူအများစုဟာ KP နဲ့ Wave Money တို့ဖြင့်သာအများဆုံးငွေပေးချေကြခြင်းဖြစ်ကြောင်း Online Shopping လုပ်ကိုင်သူများထံမှသိရပါဗျ။အခုလိုမှားယွင်းစွာအကောင့်ပိတ်ခြင်းများဖြစ်ပေါ်ခဲ့ပေမဲ့လက်ရှိမှာ KP အကောင့်များအစစ်မမြင်ရသေးသူများအနေနဲ့ပုံမှန်အတိုင်းငွေလွှဲငွေလက်ခံခြင်းများဖုန်းပေဖြည့်ခြင်းများအပြင်အချောင်းငွေပေးချေခြင်းများအားပုံမှန်အတိုင်းလုပ်ဆောင်ရရပြီးပိတ်ထားခြင်းမရှိကြောင်းနဲ့ Level 2အစစ်မြင့်ပါကပို၍ကောင်းမွန်ကြောင်းကမ္ဘောဇာရန်ကင်းဘဏ်ကွင်မှဝန်ထမ်းတဦးကပြောကြားထားပါတယ်။စက်တင်ဘာလ20ရက်နေ့ကလူမှုကွန်ရက်စာမျက်နှာပေါ်မှာ KP အကောင့်ဆိုပိတ်ခံရတယ်လို့ပြန့်နှံ့ခဲ့ပြီးအကောင့်ပိတ်ခံရသူတဦးရဲ့ရေးသားချက်အရ၎င်းရဲ့ KP ဟာ Level 2အစစ်မြင့်ထားပြီးဖြစ်ကဖုန်းစင်ကန်းနဲ့ KP ဖွင့်ထားတဲ့ဖုန်းနံပါတ်မှလည်းတူညီတဲ့အပြင်မပုံတင်ထားခြင်းလဲတူညီကြောင်းငွေလဲမရသည်မှာနှစ်ရက်ခန့်ရှိပြီဖြစ်ကြောင်းသိရပါဗျ။ဒါကြောင့် KP Center သို့ဆက်သွယ်ကြည့်တဲ့အခါမှာ၎င်းတို့ဘက်မှမှားယွင်းပိတ်မိခြင်းဖြစ်ပြီးဗဟိုဘဏ်သို့ကိုယ်တိုင်မေးဖို့က complaint ပေးရမယ်လို့ပြောဆိုကြောင်း၎င်းရေးသားချက်အရသိရပါဗျ။၎င်းကိစ္စနဲ့ပတ်သက်ပြီး KP မှသုံးစွဲသူအကောင့်များထံသို့အတိပေးချက်စာရဆောင်အားစက်တင်ဘာလ21ရက်နေ့မှာပေးပို့လာခဲ့ပြီးထို့ထဲမှာစစ်ကောင်စီဗဟိုဘဏ်ကလိုအပ်သလိုအခါအားလျော်စွာညွှန်ကြားလာတဲ့2015ခုနှစ်ငွေကြေးခဝါချတိုက်ဖြတ်ရေးဥပဒေနဲ့အကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေ AML/CTF များအပါအဝင်အမိန့်ထုတ်ပြန်ချက်များစီမင်းစည်းကမ်းများညွှန်ကြားချက်များကိုအပြည့်အဝလိုက်နာကျင့်သုံးရတဲ့အတွက်ယခုကဲ့သို့အစီအမပြေမှုဖြစ်ခဲ့ရကြောင်းရေးသားထားပါတယ်။သုံးဆဲသူများအနေနဲ့မိမိတို့အကောင့်များအားမှားယွင်းစွာယာယီအသုံးပြုခွင့်တားမြစ်ခံထားရတယ်လို့ယုံကြည်ပါကမြန်မာနိုင်ငံတော်ဗဟိုဘဏ်တို့တိုက်ရိုက်အကျိုးအကြောင်းတင်ပြနိုင်ကြောင်းနဲ့အကျိုးအကြောင်းတင်ပြလိုပါကမြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့အီးမေးလ်တို့တိုက်ရိုက်ပေးဖို့အကြောင်းကြားနိုင်ကြောင်းပါရှိပါတယ်။စစ်ကောင်စီကလုံခြုံရေးအကြောင်းပြချက်နဲ့
လေးလကျော်ကြာပိတ်သိမ်းထားတဲ့ဒဝဲတိကီကုန်သွယ်ရေးစခန်းပြန်မဖွင့်နိုင်သေးတာကြောင့်ကုန်သွယ်အများစုလုပ်ငန်းရပ်နာလာရသလိုကုန်သွယ်မှုကလည်းလုံးဝရပ်တန့်သွားပြီဖြစ်တယ်လို့နယ်စပ်ကုန်သွယ်တွေကပြောပါတယ်။ထိုင်းမြန်မာနှစ်နိုင်ငံရဲ့နယ်စပ်ကုန်သွယ်ရေးစခန်းတစ်ခုဖြစ်တဲ့ဒဝဲတိကီကုန်သွယ်ရေးစခန်းကိုပြီးခဲ့တဲ့ဧပြီလ24ရက်နေ့မှာစစ်ကောင်စီကလုံခြုံရေးအကြောင်းပြချက်နဲ့တပတ်သက်ပိတ်သိမ်းထားတာဖြစ်ပါတယ်။ဒဝဲတိကီကုန်သွယ်ရေးစခန်းပိတ်သိမ်းထားတာကြောင့်ကနအူးမှာကုံတဲ့အများစုဟာမြောက်ရီနဲ့ဗိလန်းချောင်းတွေကနေကုံတဲ့ခဲ့ပေမဲ့အထွေထွေကုန်ကြစိတ်အစမတန်မြင့်တက်လာတာမြမငွေတန်ဖိုးကျဆင်းပြီးဘက်ငွေစင်းနှုန်းဆက်လက်မြင့်တက်လာပြီးနောက်လုပ်ငန်းတွေရနာလာကြတာဖြစ်ပါတယ်တဝဲတိကီကုံတဲ့ရေစခန်းကနေဒေသထွက်ကုန်တွေဖြစ်တဲ့ရေထွက်ကုန်တွေနဲ့စိုက်ပျိုးရေထွက်ကုန်တွေကိုအဓိကတင်ပို့နေတာဖြစ်ပြီးထိုင်းနိုင်ငံက73စီမိဖို့ချောင်း3ကက်စ်အတီးနှံတွေနဲ့စားတော့ကုန်တွေအပါအဝင်အဟောင်းပစ္စည်းတွေကိုပြန်လည်တင်သွင်းနေတာပါဒဝဲတိကီကုန်သွယ်ရေးစခန်းပိတ်သိမ်းထားတဲ့အတွက်ကြောင့်ဈေးကွက်အတွင်းမှာလည်းထိုင်းကုန်ပစ္စည်းတွေဈေးနှုန်းအဆမတန်မြင့်တက်လာသလိုဒေသခံထွက်ကုန်ပစ္စည်းတွေကိုလည်းထိုင်းဘက်ကိုတင်သွင်းလို့မရတဲ့အခြေအနေနဲ့ရင်ဆိုင်နေရတာပါလက်ရှိမှာတော့ဒဝဲတိကီကုန်သွယ်ရေးစခန်းသွားတဲ့လမ်းတစ်လျှောက်မှာလည်းစစ်ကောင်စီတပ်နဲ့ဒေသပြည်သူကာကွယ်ရေးတပ်ဖွဲ့တို့ကြောင့်နဖက်တီတွေ့တိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။ဒဝဲတိကီကုံသွယ်ရေးစခန်းပိတ်သိမ်းထားပေမယ့်စစ်ကောင်စီလက်အောက်ခံကုံသွယ်ရေးဦးစီးဌာနကတော့တိကီကုံသွယ်ရေးစခန်းကနေပြီးခဲ့တဲ့ဧပြီလ1ရက်နေ့ကနေစက်တင်ဘာလ9ရက်နေ့ထိပို့ကုန်ကဏ္ဍကနေအမေရိကန်ဒေါ်လာတန်1000ကျော်၊သွင်းကုန်ကဏ္ဍကနေအမေရိကန်ဒေါ်လာ6တန်းကျော်ကုံသွယ်နိုင်ခဲ့တယ်လို့လိမ့်လည်းထုတ်ပြန်ထားပါတယ်။အိန္ဒိယဟာ၎င်းရဲ့အစိုးရကျွေးမိများပေးဆပ်မှုပုံစံကိုပြန်လည်တည်ဆောက်ရေးနဲ့ပတ်သက်ပြီးတီရွတ်လင်ကာနဲ့ဆွေးနွေးနေကြောင်းကိုလံဘိုမျိုးရှိအိန္ဒိယမဟာမင်းကြီးကပြောကြားခဲ့ပါတယ်။ပထမအကြိမ်ဆွေးနွေးပွဲကိုစက်တင်ဘာလ16ရက်နေ့ကပြုလုပ်ခဲ့တာဖြစ်ပါတယ်။ဆွေးနွေးမှုအတွင်းမှာတီရွတ်လင်ကာအတွက်တင်လျော်တဲ့ IMF ရဲ့အစီအစဉ်ကိုစစောစစ်စီကောက်ချက်ချအတည်ပြုဖို့အတွက်အိန္ဒိယရဲ့ပံမိုးကူညီမှုကိုအထင်ရှားပြသပြီးရင်းရင်းနှီးနှီးတွေ့ဆုံဆွေးနွေးခဲ့ပါတယ်။သီရိလင်ကာရဲ့ကျွေးမိကိုရေရှည်ချေယူဆက်နိုင်မှုအတွက်မိရှင်နေစီကအာမခံချက်ပေးတဲ့ငွေကြေးလဲလိုအပ်ပါတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဆက်လက်ပြီးအိန္ဒိယဟာသီရိလင်ကာအရေးနဲ့ပတ်သက်ပြီးသက်ဆိုင်သူများနဲ့နီးနီးကပ်ကပ်ဆက်လက်ထိတွေ့ဆက်ဆံသွားမယ်လို့လည်းဖော်ပြထားပါတယ်။အိန္ဒိယဟာသွင်းကုန်ခရက်ဒစ်များလဲလှယ်မှုများနဲ့ရွှေဆိုင်ထားတဲ့ငွေပေးချေမှုများမှတဆင့်ဗဟိုဘဏ်ထံပံ့ပိုးကူညီမှုများအတွက်အမေရိကန်ဒေါ်လာ4ဘီလီယံခန့်လဲပေးအပ်ခဲ့ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရတင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြစီရှင်။အခုဆက်ပြီးတော့ဆက်သွယ်မေးမြန်းချက်ကိုနားဆင်ရပါမယ်။89ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံမှာမြန်မာနိုင်ငံဆိုင်ရာအမြဲတမ်းကိုယ်စားလှယ်ခန့်အပ်ရေးအခြေအနေတွေနဲ့ပတ်သက်လို့အရေးချင်းစစ်ကော်မတီရဲ့သဘောထားဘယ်လိုရှိနိုင်ပါသလဲ။တမ်မတ်ကြီးဦးကျော်မိုးထွန်းကိုမတ်တင်းတီရီကဆက်သွယ်မေးမြန်းချက်ကနေပြီးတော့ကောက်နှုတ်တင်ဆက်ထားပါတယ်။အင်တာဗျူးအပြည့်စုံတော့မြစီမရဲ့အွန်လိုင်းပလက်ဖောင်းကနေပြီးတော့ကြည့်ရှုနားဆင်နိုင်ပါတယ်။ဟုတ်ကဲ့တမကြီးကျော်မှုထုံမင်္ဂလာပါရှင်ဟုတ်ကဲ့ပါပါခင်ဗျာအခုလိုကျမတို့မြစီမသတင်းဌာနကိုလူကိုယ်တိုင်တွေ့ဆုံမေးမြန်းခွင့်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဟုတ်ကျေးဇူးပါခင်ဗျာအခုလိုမျိုးပေါ့နော် Sunday မှာလာပြီးတော့တကူးကလာပြီးတော့ဟိုအင်တာဗျူးလုပ်တဲ့အတွက်လည်းကျေးဇူးအများကြီးတင်ကြအောင်ပြောလိုပါတယ်ခင်ဗျာကျေးဇူးပါဟုတ်ကဲ့ဆိုတော့ကျမပထမဆုံးတမကြီးကိုမေးချင်တာကအခုဆိုရင်ဒီကုလသမဂ္ဂ89ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံမှာအရေးချင်းစစ်ကော်မတီပေါ့ Credential Committee ကိုဖွဲ့စည်းလိုက်ပါပြီအမြင့်တဲ့အဖွဲ့ဝင် American နဲ့တရုတ် Russia အပါအဝင်တခြားကြီး6နိုင်ငံနဲ့လည်းဖွဲ့စည်းပြီးသွားပြီဆိုတဲ့အခါကျတော့ဒီ Credential Committee ရဲ့မြန်မာနိုင်ငံအပေါ်သဘောထားပေါ့ဘလို့အခြေအနေရှိပါသလဲတမတ်ကြီးဒါနဲ့ပတ်သက်ပြီးတော့ဘလို့များပြောစပြီးတော့ပြောပြနိုင်မလဲရှင်ဟုတ်ကဲ့ခင်ဗျာကျေးဇူးပါပဲစတဲ့မေးခွန်းနဲ့ credential ကိစ္စနဲ့စရဲဆိုတော့တည်တည်ချာချာဖြေရမယ့်သဘောတော့ရှိပါအဲကျေးဇူးအများကြီးတင်ပါတယ်ဟို credentials committee တိတဲ့အတိုင်းပေါ့နော်ကျွန်တော်တို့ဒီ September 23ရက်နေ့ကျွန်တော်တို့89ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံအစည်းအဝေးစတင်ကျင်းပတဲ့နေ့မှာပဲပေါ့နော် credentials committee ကိုဖွဲ့စည်းခဲ့ပါတယ်ဆိုတော့ခုနပြောတဲ့ဟို credentials committee မှာ9နိုင်ငံပါတယ်
ခုနပြောတဲ့3နိုင်ငံအပြင်ပေါ့နော်အများနဲ့ပါလိရှိတဲ့3နိုင်ငံအပြင်အခြား6နိုင်ငံလည်းပါပါတယ်အဲ့နိုင်ငံတွေကတော့တည်ပြီးတဲ့အတိုင်းပေါ့နော်မော်ဒီဗ်ပါတယ်အန်ဂိုလာပါတယ်အဲကျွန်တော်ဇမ်ဘီယာပါတယ်ဩစတြီးယားပါတယ်အဲနောက်ပြီးကျွန်တော်တို့ဥရုဂွေးနဲ့ဂါယာနာပါတယ်ပေါ့နော်6နိုင်ငံနဲ့ခုနပြောတဲ့3နိုင်ငံစုပေါင်း9နိုင်ငံနဲ့ဖွဲ့ထားပါတယ်ခင်ဗျာဆိုတော့အခုအချိန်အထိပေါ့နော် Credentials Committee ကတော့အစည်းအဝေး informal တော့လည်းကောင် formal အစည်းအဝေးတော့ကောင်လုပ်တယ်လို့တော့ကျွန်တော်တို့သတင်းတော့မကြားသေးပါဘူးအဲ့ဒီကိစ္စသတင်းအစည်းအဝေးလုပ်မယ်မလုပ်ဘူးဆိုတာလည်းဘောတော့ကျွန်တော်တို့လည်းအနာတော့တောက်လျှောက်တော့ဆွင့်နေပါတယ်ခင်ဗျနောက်တစ်ခုပေါ့နော်ခုနပြောတဲ့ဟိုအဖွဲ့ဝင်နိုင်ငံတွေရဲ့အနေဒါပေါ့နော်အဓိကတော့ကျွန်တော်တော့ဟိုကိုကားပြီးပြောခြင်းတဲ့ဥစ္စာပေါ့เนาะကျွန်တော်တို့ဟိုမနစ်က2021ခုနှစ်ဇွန်လ18ရက်နေ့ ਆ ပေါ့เนาะကျွန်တော်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဒီ resolution တစ်ခုချမှတ်ခဲ့တာရှိတယ်ပေါ့เนาะအဲ့ဒီ resolution က Liechtenstein ဥဆောင်ပြီးတော့ဒီကျွန်တော်တို့ဒီအာဏာသိမ်းမှုဖြစ်ပြီးနောက်ပိုင်းတင်တဲ့ resolution မှာအဲ့ဒီ resolution မှာဟိုကိုအဲ့ဒီ resolution ကိုအတည်ပြုဖို့လုပ်တဲ့အခါမှာ Belarus နိုင်ငံနေပြီးတော့ကျွန်တော်တို့မဲခွဲဖို့ဟိုတောင်းဆိုတဲ့အတွက်ကြောင့်မဲခွဲပြီးတော့အတည်ပြုခဲ့ပါဆိုတော့အဲ့မဲခွဲပြီးအတည်ပြုခဲ့တဲ့အဲတဲ့ resolution ပေါ်အဲ့ဒီနိုင်ငံပေါ့နော်ခုနအထူးဖြင့်ဒီ6နိုင်ငံရဲ့မဲပေးမှုရဲ့အနေအထားကိုကျွန်တော်တို့ပြန်သုံးသပ်တယ်ဆိုရင်ပေါ့နော်6နိုင်ငံလုံးကတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့အဲ့ဒီ resolution ပေါ်ထောက်ခံမဲပေးခဲ့ကြတဲ့နိုင်ငံတွေဖြစ်ပါတယ်ပေါ့နော်ဒါကြောင့်ဇမ်ဘီယာတခုတော့ရှိတယ်ပေါ့နော်ဇမ်ဘီယာကတော့အဲ့ဒီမှာတော့မဲပေးထားခြင်းမရှိဘူးပေါ့နော်ဟို absent ဖြစ်နေတဲ့အနေအထားမျိုးရှိပါတယ်။ဒါပေမဲ့လည်းကျွန်တော်တို့ဟိုဟိုဒီဇမ်ဘီယာကိုယ်စားလှယ်အဖွဲ့နဲ့ထိတွေ့ပြီးမေးမြန်းတဲ့အခါတွေမှာကြာရင်တော့ပေါ့နော်။သူတို့ဟိုဇမ်ဘီယာအနေနဲ့ဒီမိုကရေစီကိုဟိုကိုဟိုကိုဆောင်ရွက်နေတဲ့ဥစ္စာတွေကိုအားပေးတဲ့လူခွင့်ရေးကာကွယ်မြင့်တင်နေတဲ့ဥစ္စာတွေကိုအားပေးတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်ပေါ့နော်။ကျွန်တော်တို့မြန်မာနိုင်ငံမှာပြည်သူတွေကနေပြီးတော့ဒီမိုကရေစီပြန်လည်ရရှိဖို့ကိစ္စလူခွင့်ရေးကာကွယ်မြင့်တင်ဖို့ကိစ္စတွေမှာအဲသူတို့နေနဲ့ထောက်ခံတယ်ဆိုတဲ့ဥစ္စာလေးတော့ကျွန်တော်တို့ဟိုကြားသိရတဲ့ဥစ္စာရှိတယ်ဗောနော်ဒါကြောင့်ပြန်ကြည့်လိုက်တယ်ဆိုရင်တော့ဗောနော်အခုရွေးချယ်ခံထားတဲ့နိုင်ငံ၉နိုင်ငံနဲ့ဒီဟိုပုံအများတန်းပါလိရှိတဲ့၃နိုင်ငံအပြင်ဗောနော်ကျန်တဲ့၆နိုင်ငံကတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီမိုကရေစီကိစ္စလူခွင့်ရေးကိစ္စတွေမှာဒီ resolution ရေကိုမဲပေးမှုရဲ့အပေါ်ကြည့်ပြီးတော့ပြောရတယ်ဆိုရင်တော့ထောက်ခံတဲ့နိုင်ငံတွေလို့ပြောလို့ရပါတယ်ဒီမိုကရေစီကိုမျက်နှိုးတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေတောင်းဆိုနေတယ်လို့ဥကြုံမိုးထုံးကပဲကုလသမဂ္ဂမှာမြန်မာနိုင်ငံဆိုင်ရာသတ်မှတ်ကြီးဖြစ်ဆက်ပြီးရှိဖို့အတွက်ကုလသမဂ္ဂ UN ကကူညီလိမ့်မယ်ကူညီနိုင်မယ်လို့ရောသုံးသပ်ပါလားရှင်ဟုတ်ကဲ့ကျွန်တော်တို့အများရန်ပြောတဲ့ဥစ္စာရှိတယ်ပေါ့နော်ဒီ credentials ကိစ္စကပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမြန်မာပြည်သူတွေအများရန်လိုလားတောင်းတနေတဲ့ကျွန်တော်တို့ရည်မှန်းချက်ရှိတယ်ပေါ့နော်ရည်မှန်းချက်တရားလုံးသိတဲ့အတိုင်းဒီမိုကရေစီပြန်လည်ရရှိဖို့ဒီအချမ်းဖက်စစ်အာဏာရှင်အမြန်ချုပ်ငိမ့်ဖို့ကျွန်တော်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်ထောင်ဖို့ကျွန်တော်တို့ထိမ့်သိမ်းထားတဲ့ကျွန်တော်တို့ခေါင်းဆောင်တွေနိုင်ငံရေးအကျဉ်းသားတွေအားလုံးပြန်လွှတ်ဖို့ဆိုတဲ့ကျွန်တော်တို့ရည်မှန်းချက်တွေကိုအောင်မြင်ဖို့ achieve ဖြစ်ဖို့အတွက်ပေါ့နော်ဒါကကျွန်တော်တို့အဆင့်တစ်ဆင့်ဟိုဟိုဟိုလေကားတစ်ထစ်ကိုကျွန်တော်တို့တက်နေတဲ့ဥစ္စာတစ်ခုတွေဖြစ်တဲ့အတွက်ကြောင့်ပေါ့ဒီလေကားတစ်ခုကိုကျွန်တော်တို့အောင်အောင်မြင်မြင်ခိုင်ခိုင်မာမာတက်လှိုင်းနိုင်လေလေကျွန်တော်တို့ရဲ့ရည်မှန်းချက်ကိုရောက်ရှိဖို့အတွက်လေကားတစ်ထစ်ပို့ပို့နီးလာလေပဲဖြစ်တဲ့ကိစ္စကြောင့်ပေါ့နော်ဒါကြောင့်ဒါကဒီမိုကရေစီကိစ္စအတွက်ခြေလှမ်းတစ်ခုဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီလိုမျိုးဒီဒီမိုကရေစီချစ်မြတ်နိုးတဲ့နိုင်ငံတွေဒီမိုကရေစီကိုအလေးထားတဲ့နိုင်ငံတွေလူခွင့်ရေးကာကွယ်မြင့်တင်မှုအတွက်ကိုအားပေးနေတဲ့နိုင်ငံတွေအနေနဲ့တော့ဒါဒီပြည်သူတွေရဲ့အတန်ပြည်သူတွေရဲ့ဆန္ဒကိုအလေးထားမယ်လို့ကုနာပြောလို့ပေါ့နော်အပြည့်ယုံကြည်တယ်ဟုတ်ကဲ့ဆိုတော့89ကြိမ်မြောက်ကုလသမဂ္ဂချူရီနီလာကိုင်းရှေ့ပတ်ထဲမှာစပြီပေါ့ဆိုတော့မနစ်ကတော့အတိုင်းပဲဖြစ်မလားမနစ်ကတိုင်းဆိုတော့ဒီမြန်မာနိုင်ငံအတွက်ဒီ speaker list ထဲမှာမပါတာဒီနှစ်မှာရောဘယ်လိုအခြေအနေရှိပါလဲတမန်ကြီးဘယ်လိုသိထားတာရှိလဲရှင်ဟုတ်ကဲ့ကျွန်တော်တို့အားလုံးအခုသိရတဲ့အတိုင်းပေါ့နော်ကျွန်တော် speaker list ကပြီးခဲ့တဲ့လအတည်းကတခုထွက်တယ်အဲ့ထွက်တဲ့အချိန်မှာတော့ကျွန်တော်တို့ဒီ inscribe လုပ်ထားတဲ့အတိုင်းပေါ့နော်ဒီမှာရှိတဲ့မြန်မာအမြဲတမ်းကိုယ်စားလှယ်ပြောမယ်လို့ inscribe လုပ်ထားတဲ့အတိုင်းတော့ speaker list မှာပါလာရတယ်ပေါ့နော်အဲနောက်ပြီးတော့က revise ထပ်ထွက်တယ် revise မှာလည်းပေါ့နော်ဒီလာဇန်းပိုင်းက revise ထပ်ထွက်တယ်အဲ့ revise မှာလည်းပါလာတယ်ပေါ့နော်အခုဒီရက်ပိုင်းမှာတော့ဟိုစာ
ဒီ revise 2 တော့ထပ်ထွက်ပါတယ်ဒီမနေ့ကတူတယ်ဟုတ် revise 2 တော့ပြန်ထပ်ထွက်ပါတယ်ဒါပေမဲ့အဲ့ဒီမှာတော့ပေါ့เนาะကျွန်တော်တို့နာမည်ဖြုတ်ထားပါတယ်ဘာလို့လဲဆိုတော့ကျွန်တော်အနေနဲ့လဲပေါ့เนาะဒီလုတ်ထားတဲ့ inscribe ကိုကျွန်တော် withdraw လုတ်လိုက်ပါတယ်ခင်ဗျအဲ့ဒီပြီးခဲ့တဲ့ကျွန်တော်7ရက်နေရပါတယ်ဒါကတော့ကျွန်တော်တို့ဖွင့်လင်းပြောရင်မှနှစ်ကလဲပေါ့เนาะကျွန်တော်တို့ ဒီ speaker list မှာကျွန်တော်တို့ဒီမြန်မာက ရှေ့ပိုင်း မှာ ပါတယ် နောက်ပိုင်း မှာ ကြတော့ ကျွန်တော်တို့ ဖြုတ် ထားတဲ့ အတွက်ကြောင့် မနစ်က speaker list မှာ လည်း ကျွန်တော်တို့ မပါဘူး နောက်ပြီးတော့ ဒီ general debate မှာ လည်း ပေါ့နော် မနစ်က ကျွန်တော်တို့ မြန်မာ နိုင်ငံ အနေနဲ့ မိန့်ခွန်း ပြော ကြား ခြင်း မရှိဘူး ပေါ့နော် ဒါကြောင့် ဒီ နှစ် မှာ လည်း ပေါ့နော် ကျွန်တော် အရင် တည်းက ပြော လို့ ပေါ့နော် မနစ်က ပုံစံ အတိုင်း ဖြစ် ဖို့ များ ပါတယ် လို့ ပြော တဲ့ အတိုင်း ပေါ့နော် ဒီ နှစ် general debate မှာ လည်း ကျွန်တော် မြန်မာ နိုင်ငံ အနေနဲ့ မိန့်ခွန်း ပြော ကြား ဖို့ မရှိဘူး ဆိုတာ လေး လည်း ဖြည့်ဆွတ်ပြီးတော့ပြောလို့ပါတယ်ခင်ဗျဒါတော့မနစ်ကမပြောသလိုပေါ့နော်ဒီနေ့လည်းကျွန်တော်တို့မပြောဖို့အတွက်ကိုကျွန်တော်တို့ withdraw လုတ်ထားလိုက်ပါတယ်ခင်ဗျကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းဖြစ်တဲ့ကုလသမဂ္ဂလူအခွင့်အရေးကောင်စီလို့နေရာမျိုးမှာမြန်မာနိုင်ငံအတွက်ထိုင်ကုန်ကိုလစ်လက်ထားတာမျိုးရှိပါတယ်ဒါနဲ့ပတ်သက်လို့ရောဘယ်လိုသုံးသပ်မလဲအထူးဖြင့်ဒါလိုမျိုးဒီလစ်လက်ထားတာအတွက်မြန်မာနိုင်ငံအတွက်ဘယ်လောက်ထိနေနာတယ်လို့ရောသုံးသပ်ပါလိမ့်ရှင့်ဘာပဲပြောပြောပေါ့နော်ဒီ ဒီပြည်သူတွေရဲ့အတန်းပြည်သူတွေရဲ့ဆန္ဒတွေအထူးသဖြင့်စစ်တပ်ကနေပြီးတော့မတရားအကြမ်းဖက်ပေါ့နော်လူခွင့်ရေလွန်စွာဆိုးရွားစွာကျူးလွန်ဖောက်ပြန်မှုတွေကိုအတိပေးနိုင်ဖို့အတွက်ကိုတော့ကျွန်တော်တို့တောက်လျှောက်စူးစမ်းရတယ်ပေါ့နော်လူကိုယ်တိုင်တက်ရောက်ပြီးတော့ပြောလို့ရအောင်ပေါ့နော်ဒါပေမဲ့လည်းကျွန်တော်မှတ်နှစ်ကဖြစ်ပျက်ခဲ့တဲ့ဥစ္စာကိုပြန်ကြည့်ရင်ပေါ့နော်မှတ်နှစ်က
တော့ပေါ့နော်ကျွန်တော်တို့ဒီ credentials committee ရနေပြီးတော့ကုလသမဂ္ဂအထွေထွေညီ credentials committee ကဒီ decision ကို defer လုပ်ပါတယ်လို့ပြောတဲ့အတွက်ကြောင့်ပေါ့နော်အဲသူတို့တွေအနေနဲ့ဒီဘက်က clear cut ဆုံးဖြတ်ချက်ချမှာပဲပေါ့နော်ဒီဘက်ဒီမှာမြန်မာပါဝင်မှုအတွက်ကိုသူတို့ဆွေးနွေးအတည်ပြုပါမယ်ဆိုတဲ့ဥစ္စာမျိုးကိုသူတို့ယက်တီထားခဲ့တဲ့ဥစ္စာရှိတယ်ပေါ့နော်ဘလို့ပဲပြောပြောပေါ့နော်ကျွန်တော်တို့တွေအဲ့ဒီရဲ့မျက်နှာစာတွေမှာပြောခွင့်မရတာတော့ဘာပဲပြောပြောကျွန်တော်တို့တွေအတိုင်းအတာတစ်ခုထိနစ်နာတယ်လို့တော့ကျွန်တော်တို့ပြောလို့ရပါတယ်ဒါပေမဲ့တစ်ဖက်ကလည်းပေါ့နော်သူတို့တွေဒီကျွန်တော်တို့ဒီဥပမာဆိုရင်ကျွန်တော်တို့လူခွင့်ရေးဝင်ကြီးဌာနပေါ့နော်ဆိုတော့ NUG ရဲ့လူခွင့်ရေးဝင်ကြီးဌာနဆိုရင်လည်းပေါ့နော်ဒီလိုမျိုးအခုဖြစ်နေတဲ့မြန်မာပြည်မှာဆိုးရွားစွာဖြစ်နေလူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီနှီးပေါင်းစုံနဲ့ဒီဂျီနီဗာမှာရှိတဲ့အဖွဲ့ဝင်နိုင်ငံတွေသိအောင်ပေါ့နော်ကျွန်တော်တို့ဒီ information တွေ provide လုပ်နေတဲ့ဥစ္စာရှိတယ်နောက်ပြီးတော့ထိတွေ့ပြီးတော့ဟိုလူခွင့်ရေးဝင်ကြီးကိုယ်တိုင်ပေါ့နော်ဒီဂျီနီဗာသွားပြီးတော့အဖွဲ့ဝင်နိုင်ငံတွေနဲ့ထိတွေ့ပြီးတော့ရှင်းလင်းပြောကြားမှုတွေရှိတယ်နောက်ပြီးတော့လူခွင့်ရေးOSA ရှာပေါ့နော်ဒီလူခွင့်ရေးမဟာမင်းကြီးယုံကတက်ဆိုင်ရလူတွေနဲ့ထိတွေ့ပြီးတော့ရှင်းလင်းပြောကြားမှုတွေရှိတယ်နောက်ပြီးတော့ကျွန်တော်တို့အချက်အလက်တွေပေါ့နော်ကျွန်တော်တို့ပံ့ပိုးတဲ့ဥစ္စာရှိတယ်ပေါ့နော် WIMM ကိုပံ့ပိုးတယ်လို့ပေါ့နော်ဒီလူခွင့်ရေးမဟာမင်းကြီးယုံကလူတွေကိုလည်းကျွန်တော်ပံ့ပိုးတဲ့ဖြစ်တဲ့အတွက်ကြောင့်တော့ဘာပဲပြောပြောဖြစ်ပြနေတဲ့ဥစ္စာတွေကိုဒီနိုင်ငံတကာအတိုင်းဝိုင်းအနေနဲ့တော့ပုံစံမျိုးစုံနဲ့တော့သူတို့စီတော့ရောက်ရှိနေတယ်ဒါပဲလေခုနပြောလို့ပေါ့နော်ကိုအစည်းအဝေးကမ်းထဲမှာမိကုံးပြောခြင်းအားဖြင့်တော့ attention တော့ရတယ်နောက်ပြီးတော့အစည်းအဝေးတွေရဲ့တက်ရောက်တဲ့လူတွေရဲ့ချက်ချင်းသာထောင်မှုကိုရတယ်ပေါ့နော်အဲ့ဒီလိုမျိုးတွေမှာတော့ကျွန်တော်တို့အားနည်းချက်ရှိတယ်လို့တော့ပြောလို့ရတယ်နော်ခွဲ့ကျေးဇူးကျွန်မနောက်တစ်ခုမေးချင်တာကအနာသိမ်းထားတဲ့စစ်ကောင်စီဟာပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲပေါ့နော်ဒီရုရှားနဲ့ဆက်ဆံရေးဒီပို့ပြီးတော့ဒီတိုးမြင့်လာတာပေါ့နော်ဒီဟာလူမျိုးတွေရှိလာတဲ့အခြေအနေတွေရှိတယ်ဒါကြောင့်မလို့ဒီရုရှားကိုအားကိုးပြီးတော့ရုရှားရဲ့ဒီရင်းနှီးမှုကိုသူကယူပြီးတော့ဒီမြန်မာနိုင်ငံဒီတံမကြီးနေရာကိုဟာလာမရအောင်ဥကြုံမထုံးဆက်ပြီးတော့တာဝန်ယူလို့မရအောင်ပိတ်ဆို့တာမျိုးတွေဖြစ်လာနိုင်တယ်ပိတ်ဆို့လာနိုင်တဲ့အခက်အခဲမျိုးတွေရှိလာနိုင်တယ်ဆိုတော့တုံ့တက်ချက်တွေလည်းအများပြရှိနေပါတယ်ဆိုတော့ဒီလိုအခက်အခဲရှိလာမယ်ဆိုရင်ဘလို့ကြော်လွှားဖို့ဒီဘလို့ကြော်လွှားဖြတ်တန်းဖို့ဟုတ်ကျေးဇူးပါဘောနော်ကျွန်တော်တို့တွေလည်းဒီမျက်နှာစာတွေမှာပေါ့နော်ဒီကုလသမဂ္ဂမျက်နှာစာကိစ္စတခုကိုကျွန်တော်တို့ထိတွေ့တဲ့အခါမှာလဲပေါ့နော်အခြားရဲ့မျက်နှာစာတွေမှာဖြစ်ပျက်နေတဲ့ဥစ္စာတွေကိုလဲပေါ့နော် bilateral ဆက်ဆံမှုတွေကိုပါအဝင်ကျွန်တော်တို့တောက်လျှောက်တော့စောင့်ကြည့်နေရတဲ့ဥစ္စာမျိုးရှိပါတယ်ခင်ဗျဟို
ဟိုအခုလိုမျိုးထူးသဖြင့်ပေါ့နော်ဒီ credentials committee ထဲမှာပါတဲ့အဖွဲ့ဝင်နေနိုင်ငံနဲ့စစ်တပ်အနေနဲ့နီးကပ်အောင်လှုပ်ဆောင်တဲ့အချက်တွေဆိုရင်တော့ပို့ပြီးတော့ကျွန်တော်တို့ queue site ပြီးတော့ကြည့်ရတဲ့အနေအထားမျိုးရှိပါတယ်ဒါကြောင့်ခုနဟိုဆ iam မေးတဲ့ရုရှားနဲ့ဆက်ဆံရေးဘိုင်းကိုပြန်ကြည့်တယ်ဆိုရင်ပေါ့နော်အခုမကြာခင်ကလည်းဒီမအလအနေနဲ့အဲကျွန်တော်တို့ဒီရုရှားမှာပြုတ်လုတယ်ပေါ့နော်အဲအရှိအာရှဒီ foreign ကိုသွားတက်ခဲ့တဲ့ဥစ္စာရှိတယ်နောက်ပြီးတော့ဟိုဒီရုရှားအဲတမရနဲ့တွေ့ဆုံခဲ့တာရှိတယ်နောက်ပြီးတော့ဒီပြီးခဲ့တဲ့ August လမှာပဲပေါ့နော်လာဇန်ဘိုင်းမှာဒီရုရှားရဲ့နိုင်ငံသားရေးဝန်ကြီးဒီမြန်မာနိုင်ငံကိုလာခဲ့တာရှိတယ်ပေါ့နော်အဲနောက်တစ်ခုကကြတော့တရုတ်ပေါ့နော်တရုတ်ဆိုရင်လည်းဂျွန်ပြီးခဲ့တဲ့ဂျွန်ဇူလိုင်လောကလန်ချမ်းမဲကောင်အစည်းအဝေးနဲ့ပတ်သက်ပြီးတော့ပေါ့နော်သူတို့နိုင်ငံသားဝန်ကြီးမြန်မာနိုင်ငံကိုလာခဲ့တာရှိတယ်ဒါပေမဲ့အဲ့ဒီခီးစဉ်မှာတော့တရုတ်ကတော့ဟိုတိတိတတကိုပြောခဲ့တယ်ဒါကအစည်းအဝေးလာတက်တာပဲဖြစ်တယ်ဘိုင်လက်ထရယ်အဲမဟုတ်ပါဘူးဆိုတဲ့ဥစ္စာကိုသူတို့ပြောခဲ့တာရှိပါနော်ဘယ်လိုပဲပြောဒီစစ်တပ်နဲ့ဒီရုရှားနဲ့ဆက်ဆံရေးပေါ့နော်ဒီလိုတွေဖြစ်ပျက်ခဲ့တဲ့ဥစ္စာမျိုးโกโรบ่เราတို့အလေးထားပြီးတော့စောင့်ကြည့်နေတယ်ဒါကြောင့်အဲ့ဒီဆက်ဆံရေးကြောင့်ကျွန်တော်တို့အခုဒီဘက်မှာ credentials committee ရဲ့ဆုံးဖြတ်ချက်တွေမှာဘယ်လိုမျိုးဖြစ်နိုင်မလဲဘယ်လိုမျိုးရိုက်ခတ်မှုတွေရှိနိုင်မလဲဆိုတဲ့ဥစ္စာပေါ့เนาะဟိုပွင့်လင်းပြောရင်ကျွန်တော်တို့လည်းနီးကပ်တော့စောင့်ကြည့်နေတယ်ပေါ့เนาะဘယ်လိုပုံစံနဲ့ဖြစ်လာမလဲဆိုတဲ့ဥစ္စာတော့ကျွန်တော်တို့ကာကနနာတော့ပြောလို့မရဘူးဒါပေမဲ့ကျွန်တော်အရှိမဖြေခဲ့တဲ့အချက်ကိုပြန်ပြီးတော့ကောက်ယူပြီးတော့ပြန်ပြောရတယ်ဆိုရင် credentials committee အနေနဲ့ဆုံးဖြတ်ချက်တစ်ခုချတယ်ဆိုရင်ခုနပြောလို့ဟိုအတူညီဆန္ဒတွေနဲ့ဆုံးဖြတ်ကြတာဖြစ်တဲ့အတွက်ကြောင့်တနိုင်ငံရဲ့သဘောထားအတိုင်းတော့ဖြစ်လေဖြစ်ထားတော့နေပါတယ်ဒါကြောင့်ပေါ့နော်ဟိုဒါတွေနဲ့ပတ်သက်လို့တူညီဆန္ဒနဲ့ဒါဆုံးဖြတ်တဲ့ဖြစ်တဲ့အတွက်ကြောင့်ဒီ credentials committee မှာပါတဲ့အဖွဲ့ဝင်၉နိုင်ငံလုံးရဲ့ယက်တီချက်တွေဟာသဘောထားတွေဟာအရေးကြီးပါတယ်ပေါ့နော်ကိစ္စတစ်ခုကိုဆုံးဖြတ်မယ်ဆိုရင်အခုမြန်မာနိုင်ငံကိစ္စကိုဆုံးဖြတ်မယ်ဆိုရင်လည်းပေါ့နော် credentials committee မှာပါတဲ့ရုရှားတို့ရဲ့ယက်တီချက်ကျင်တာမကဘူးပေါ့နော်အခြားနိုင်ငံတွေရဲ့ယက်တီချက်တွေဟာလည်းအရေးပါတဲ့အတွက်ကြောင့်ပေါ့နော်တနိုင်ငံကပဲလှုပ်ချင်လို့လှုပ်လို့တော့မရတဲ့အနေအထားမျိုးရှိပါတယ်ဆိုတဲ့ဥစ္စာလို့တော့ကျွန်တော်ဖြေလို့ရပါမယ်ဒါပေမဲ့ဘယ်လိုမျိုးရိုက်ခတ်မှုရှိမလဲဆိုတဲ့ဥစ္စာပေါ့နော်ကျွန်တော်အနေနဲ့ဖြေရတာတော့ခက်တဲ့အတွက်ကြောင့်ပေါ့နော်ခြုံပြီးတော့ပဲကျွန်တော်ဖြေပေးပြရစီလို့ပဲအဲကျွန်တော်ပြောလို့ပါတယ်ခင်ဗျာကျေးဇူးပါခင်ဗျာဟုတ်ကဲ့ဆလနာစီယာမှာကတော့ဗီယက်နမ်ကနေစီစဉ်တင်ဆက်တဲ့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတဲ့အစီအစဉ်ပဲဖြစ်ပါတယ်လာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ဟန်နိုင်ရဲ့ဒီကနေ့စက်တဘာလ23ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့မှာကြားကြရမယ့်သတင်းတွေကတော့ဒီမော့ဆိုမှာစစ်ကောင်စီတပ်ရဲ့လက်နက်တိုက်တစ်ခုမိလောင်ပောက်ကွဲခဲ့ပါတယ်။အာဏာသိမ်းမှုနောက်ပိုင်းစစ်တပ်ရဲ့တပ်ဖြတ်မှုဘုံကျဲတိုက်ခိုက်မှုနဲ့ပြစ်ခတ်မှုတွေကြောင့်ကလင်းငယ်အယောက်350သေဆုံးခဲ့ပြီလို့ CRPH ကပြောပါတယ်။သတင်းလွှာတွေထဲမှာတော့စစ်တွေမှာအယက်သားဖမ်းဆီးမှုတွေတိုးမြင့်လှုပ်ဆောင်နေတဲ့အကြောင်းသတင်းပေးပို့ချက်နဲ့73စီရှားပါးဈေးမြင့်လာပြီးကုန်စည်နှုန်းမြင့်မားမှုတွေကိုအငှားကားရင်မောင်းတွေဘလို့မျိုးရင်ဆိုင်နေကြရတဲ့ဆိုရာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမုန်းကနေတင်ဆက်သွားမှာပါရှင်။ဂရင်းနီပြည်နယ်ဒီမော့ဆိုမြို့နယ်ထက်ကစစ်ကောင်စီတပ်ရဲ့လက်နက်တိုက်တစ်ခုစက်တင်ဘာလ22ရက်နေ့နေ့လယ်တနင်္လာခွဲလောက်မှာပောက်ကွဲမှုတွေဖြစ်ပွားပြီးမီးလောင်ကျွမ်းခဲ့တယ်လို့ဂရင်းနီမျိုးတက်ကကွေတက် KNDF ကထုတ်ပြန်ထားပါတယ်။
ထိတွေ့တိုက်ပွဲအပြင်ပြည်သူလူထုနေတဲ့နေရာတွေဘက်ကနေစင်တဲ့ကြီးတွေနဲ့ပြစ်ခတ်နေတဲ့ငွေတောင်ချေစိုက်တစ်တုံညာနဲ့တိုက်ရင်ထဲရှိလက်နဲ့တိုက်တစ်ခုမှမီးလောင်ပေါက်ကွဲမှုတွေဖြစ်ပွားခဲ့တယ်လို့ KNDF တာဝန်ရှိသူတယောက်ကပြောပါတယ်စစ်တပ်ကမီးငိမ့်တပ်ဖို့ကြိုးစားနေပေမဲ့ KNDF ပူးပေါင်းတပ်ဖွဲ့တွေဘက်ကတာဝန်ပြစ်လက်နဲ့ကြီးတချို့အသုံးပြုပြီးထပ်မံပြစ်ခတ်ခဲ့ရမှာမီးလောင်ကျွမ်းနေတယ်လက်နဲ့တိုက်ကအဆင်ဆင်အဆက်မပြတ်ပေါက်ကွဲပြီးညနေပိုင်းထိမီးလောင်ကျွမ်းနေတယ်လို့ဆိုပါတယ်စက်တင်ဘာ22ရက်နေ့မှာဒီမော့ဆိုမြို့နယ်အတွင်း KNDF KABDF ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေ့အကြတနေကုန်ပြီးပါထိတွေ့တိုက်ပွဲတွေဖြစ်ပွားနေတယ်လို့ဒေတာခန်တွေကပြောပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းလူနေအိမ်တွေနဲ့စစ်ဘေးရှောင်စခန်းတွေကိုဘုံကျဲတိုက်ခိုက်တာအပြင်ပြစ်ခတ်တပ်ဖြတ်မှုတွေကြောင့်ကလေးငယ်အယောက်350လောက်သေဆုံးထားပြီးတစားကန်အဖြစ်ဖမ်းဆီးခံထားရတဲ့ကလေးငယ်တွေလည်းရှိနေတယ်လို့ CRPH ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။စကိုင်းတိုင်းတပဲရင်မြို့နယ်တဲကစာတင်ကျောင်းတစ်ကျောင်းကိုစစ်ကောင်စီတပ်ကလေကြောင်းနဲ့တိုက်ခိုက်ခဲ့မှုနဲ့ပတ်သက်ပြီးတော့သတင်းထုတ်ပြန်ချက်ထဲမှာထည့်သွင်းဖော်ပြခဲ့တာပါ။စစ်ကောင်စီကစာတင်ကျောင်းတွေကိုလူမဆန်တဲ့လေကြောင်းတိုက်ခိုက်မှုတွေအပါအဝင်မြန်မာနိုင်ငံတဲကကလေးတငယ်တွေကိုတပ်ဖြတ်နေမှုတွေအကြမ်းဖက်မှုတွေကအချိန်မီကောက်ွယ်ပေးဖို့နဲ့စစ်ရာဇဝတ်မှုတွေကျူးလွန်နေတဲ့အာဏာသိမ်းစစ်တပ်ကိုနိုင်ငံတကာဥပဒေတွေနဲ့အညီအပြစ်ပေးအရေးယူနိုင်ဖို့နိုင်ငံတကာအစိုးရအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကဆိုထားပါတယ်ကရင်မျိုးသားစီယုံခင်ယူညောင်လေးပင်ခိုင်တပ်မဟာတုံးနယ်မြေအတွင်းမှာထိုးစစ်ဆင်တိုက်ခိုက်နေတဲ့စစ်ကောင်စီတပ်နဲ့ KNLA KNDO တပ်တို့အကြားတိုက်ပွဲတွေနေ့စဉ်ဖြစ်ပွားနေပြီးစစ်တပ်ကလေရင်နဲ့ပစ်ခတ်တာတွေရိတ်ခါချပေးတာတွေလုပ်နေတယ်လို့ KNU ဘက်ကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ21ရက်နေ့က KNU ယူညောင်လေးပင်ခိုင်ကြောက်ကြီးမြုံနယ်မှာထိုးစစ်ဆင်လှုပ်ရှားနေတဲ့စစ်ကောင်စီတပ်သားတွေအတွက်တောင်ငူလေတပ်စခန်းကနေရဟယင်နစီနဲ့ရိတ်ခါတွေလာရောက်ပြစ်ချပေးခဲ့တာရှိတယ်လို့လေရင်နဲ့ထောက်လန်းတာတွေပြုလုပ်နေတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။တာပြင်ကြောက်ကြီးမြုပ်ထဲကိုစစ်ကောင်စီတပ်ကလေရင်နစီနဲ့လာရောက်ထောက်လန်းခဲ့ပြီးတဲ့နောက်ရွာထဲကိုလည်းလေရင်နဲ့၃ချိန်လာရောက်ပြစ်ခတ်မှုတွေလှုပ်ဆောင်ခဲ့တယ်လို့ KNU ဘက်ကဆိုပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မြန်ပြည်နယ်ကြိုက်ထူမြို့နယ်ဘိုက်ကကြီးရွာချောစုစီဆိုင်အနီးမှာစက်တင်ဘာလ22ရက်နေ့မနက်6:00ခွဲအချိန်လောက်ကစစ်ကောင်စီရဲ့ရင်တန်းကြားဖြတ်တိုက်ခိုက်ခံခဲ့ရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်အနည်းဆုံး2ယောက်ထက်မနည်းထိခိုက်သေးဆုံးနိုင်တယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါရယ်။ပဲခူးတိုင်းဝေါ်မြို့နယ်ဘက်ကနေကြိုက်ထူမြို့နယ်တဲကိုမောင်းနှင်လာတဲ့ကား4စီးပါစစ်ကောင်စီရင်တန်းကိုကရင်မျိုးသားလူမျိုးရေးတပ်မတော် KNLA PDF နဲ့ KRF ပူးပေါင်းတပ်ဖွဲ့တွေကမိုင်းဆွဲပြီးကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်ပါရယ်။အဲ့ဒီရင်တန်းကြားဖြတ်တိုက်ခိုက်ခံရပြီးတဲ့နောက်စစ်ကားတစ်စီးထိမှန်ပျက်စီးခဲ့တယ်လို့အနည်းဆုံးစစ်ကောင်စီတပ်ဖွဲ့ဝင်2ယောက်ထက်မနည်းထိခိုက်သေးဆုံးနိုင်တယ်လို့ဒေသခံတွေကပြောပါရယ်။တထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တရင်တုံးကတော့ကြားဖြတ်တိုက်ခိုက်ခဲ့ပြီးတဲ့နောက်ပူပေါင်းတပ်ဖွဲ့တွေထိခိုက်မှုတစ်စုံတစ်ရာမရှိဘဲအောင်မြင်စွာစုခွာနိုင်ခဲ့ကြောင်းနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ထိခိုက်ကြဆုံးမှုအခြေအနေအသေးစိတ်ကိုဆက်လက်စုံစမ်းနေတယ်လို့ထုတ်ပြန်ထားပါရယ်။ရှမ်းပြည်ရှေ့ပိုင်းထူးထေတာလေးမင်္ဂလာမြို့မှာကိုဗစ် -19 ရောဂါပိုးထပ်မံစစ်ဆေးတွေ့ရှိမိလို့မြို့ကိုလောက်တောင်းချထားတယ်လို့ဒေသအာဏာပိုင်တွေကရှမ်းတန်းတို့ဆင့်ကိုပြောပါတယ်။မင်္ဂလာမြို့မှာစက်တင်ဘာ16ရက်နေ့ကစပြီး6ရက်ကြာလောက်တောင်းချခဲ့ရကလက်ရှိမှာပြည်သူတွေကိုဗစ် -19 ဘိုးစစ်ဆေးဖို့ထပ်မံလိုအပ်တာကြောင့်လောက်တောင်းဆက်တိုးပိတ်ထားရတယ်လို့မြို့ခံတွေကပြောပါတယ်။မင်္ဂလာမြို့အတွင်းပြည်သူအတော်များများနာစီချောင်းဆိုတုတ်ကွေးပုံစံဖျားနာနေပေမဲ့ပိုးတွေ့လူနာဘလောက်ရှိတယ်ဆိုတာကိုဂျမရေးဌာနကထုတ်ပြန်ထားတာမျိုးမရှိတယ်လို့လူရည်ဘလောက်ကကိုဗစ် -19 ရောဂါကူးစက်ခံနေရတယ်ဆိုတာကိုလည်းမပြောနိုင်သေးဘူးလို့မင်္ဂလာမြို့ခံတွေကပြောပါတယ်။မင်္ဂလာမြို့မှာပြည်သူတွေအနေနဲ့ကိုဗစ် -19 ရောဂါစစ်ဆေးဖို့နဲ့ဒေတာအတွင်းကူးစက်မှုအခြေအနေဆိုးဝါးနေကြောင်းကိုတက်ဆိုင်ရာကထုတ်ပြန်ထားတယ်လို့သိရပါတယ်။ပြည်သူတွေအနေနဲ့တအိမ်နဲ့တအိမ်သွားလာလဲပတ်တာမျိုးမလုပ်ကြဖို့လည်းထုတ်ပြန်ထားပါတယ်။မင်္ဂလာမြို့မှာကိုဗစ် -19 ကူးစက်ခံရမှု၃ကြိမ်တိုင်တိုင်ရှိခဲ့ပြီးဖြစ်ပါတယ်။တနင်္သာရီတိုင်းဒဝယ်မြို့နယ်ထိုင်းမြန်မာနယ်စပ်ဒဝယ်ထီခီလမ်းမိုင်းမှာတိုက်ပွဲအပြင်းထန်ဖြစ်ပွားနေမှုကြောင့်နယ်စပ်ကုံတွယ်ရေးစခန်းကိုစက်တမလပထမပတ်ကစပြီးတော့ပိတ်ထားလိုက်ရတယ်လို့ကုံတွယ်တွေကပြောပါရယ်စက်တမလ6ရက်နေ့ကနေ17ရက်နေ့အထိဒဝယ်ထီခီ
နဇက်ကုံတွယ်ရေးဆောင်အနီးမှာစစ်တပ်နဲ့ KNU တပ်မဟာလေး KNDO ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားလာမှုကြောင့်အဲ့ဒီလမ်းပိုင်းကိုစစ်ကောင်စီကသွာလာခွင့်ပိတ်ပင်လိုက်တာလို့တဝယ်မျိုးကကုံတယ်တယောက်ကပြောပါတယ်ဒီလိုမျိုးနယ်စပ်ကုံတွယ်ရေးစခန်းပိတ်ထားမှုကြောင့်ကုံတယ်တချို့ကမြောက်ရီမျိုးနဲ့ဘိမျိုးတို့ကနေတဆင်ကုံတွယ်နေကြပေမဲ့လည်းကုံတင်ကုံချအသွာအလာနဲ့ကုံစီပိုးဆောင်ခစီရိတ်မြင့်မားမှုအပြင်မြန်မာကျပ်ငွေကျဆင်းနေမှုကြောင့်ကုံတွယ်ရေးလုပ်ငန်းအများစုဟာရပ်နားထားရတဲ့အထီးဖြစ်လာနေတယ်လို့ဘိမျိုးခံကုံတယ်အတိုင်းဝိုင်းစီကနေသိရပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်သွားမှာပါစစ်ကောင်စီကကြောက်ဖြူဒေသခံ6ယောက်ကိုထပ်မံဖမ်းဆီးလိုက်ပါတယ်ဒါကြောင့်ပြီးခဲ့တဲ့ရက်ပေါင်း20အတွင်းရခိုင်ဒေသခံအယောက်40လောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးထားတယ်လို့ဆိုပါတယ်ဒီအကြောင်းအသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြက်ခိုင်ကစူးစီးတင်ဆက်ထားပါတယ်ရှင်စစ်ကောင်စီကကြောက်ဖြူဒေသခံ6ယောက်ကိုဗုဒ္ဓဟူးနေ့ကြာသပတေးနေ့နှစ်ရက်အတွင်းမှာထပ်မံဖမ်းဆီးလိုက်တာကြောင့်စက်တင်ဘာလကစလို့ဖမ်းဆီးခံရတဲ့ဒေသခံ35ယောက်ထက်မနည်းရှိသွားပြီဖြစ်ပါတယ်။ကြောက်ဖြူမြို့အစိုးရရွယ်ကွက်ကဦးရည်နိုင်မင်းကိုဗုဒ္ဓဟူးနေ့ညသကောင်မတိုင်ခင်လေးမှာဖမ်းဆီးခဲ့ပြီးကြာသပတေးနေ့မနက်လင်းအားကြီး၄နာရီခွဲလောက်မှာတော့မလွေကျန်းကအသက်မပြည့်သေးတဲ့လူငယ်3ယောက်အပါအဝင်4ယောက်နဲ့မနက်၁၇နာရီခွဲလောက်မှာစီတီတောင်ရက်ွက်ကဥလှကျော်၄၆နှစ်ကိုထပ်မံဖမ်းဆီးခဲ့တယ်လို့ကြောက်ပြူဒေသခံတယောက်ကနရင်းစရာသတင်းဌာနကိုပြောပါရယ်ဦးရန်နိုင်မင်းခါကိုသောက်ချက်ဆိုလို့နေပြီဒီ၁၇နာရီကျော်မှာဦးရန်နိုင်မင်းကိုဖမ်းပြီးမလဲကျွန်းက၄ယောက်ဖမ်းတာမှာ၃ယောက်ကအသက်မပြည့်သေးပါဘူးမနက်၄နာရီခွဲလောက်ကထပ်ဖမ်းတာပါသူတို့တွေကစာကြည့်တိုက်မှာလူငယ်တွေစုပြီးအိတ်နေတဲ့အချိန်ဝိုင်းပြီးဖမ်းသွားတာပါစာကြည့်ရိုက်တွေကိုတောင်ဖြူရိုက်တာတွေရှိခဲ့ပါတယ်ပြီးတော့မနေ့၁၇နှစ်ခွဲလောက်မှာဇေဒီတောင်ရက်ွက်ကဥလှကျော်ကိုအရဝတ်တဲ့လူတွေကအိမ်စည်းကားနဲ့ဖမ်းသွားပါသေးတယ်အခုထိပြန်မလွတ်သေးဘူး34တိုက်ရင်မှဖမ်းထားတယ်လို့သိရပါတယ်စက်တင်ဘာလ9ရက်စီရက်နဲ့17ရက်နေ့တွေကလည်းကြောက်ဖြူမျိုးကဒေသခံ6ယောက်ကိုဖမ်းဆီးခဲ့ကအေအေတပ်ဖွဲ့ဝင်တွေဖြစ်တယ်လို့အတင်းဝန်ခံခိုင်က905ကကြီးနဲ့တရားစွဲဆိုထားတယ်လို့ရှင်းနေအတိုင်းဝန်ကနေသိသိသိရပါတယ်။ဒါအပြင်ကြောက်ဖြူမျိုးနဲ့လက်ကမော်ကြီးရွာကဒေတာခန်နေရောက်ကိုအခုရက်ပိုင်းအတွင်းမှာဖမ်းဆီးထားတယ်လို့ပြောဆိုကြပေမဲ့လည်းနရီစရာအနေနဲ့တရားအတိမပြုနိုင်သေးပါဘူး။ရခိုင်ကကြောက်ဖြူရံပြဲအန်းမောင်တော်မန်အောင်မင်းပြာကြောက်တော်နဲ့မောင်တော်စတဲ့မျိုးနေတွေမှာရက်ွက်ကြီးရွာတွေကိုညာတိုင်းနှိပါဝင်ရောက်ရှာဖွေဖမ်းဆီးမှုတွေရှိနေပြီးတက်ကြွလှုပ်ရှားတဲ့လူငယ်တွေပရာဟိတလုပ်သူတွေနဲ့ ULAA နဲ့ဆက်ဆက်တန်တရားရှိသူတွေရဲ့နေအိမ်တွေကိုဝင်ရောက်ရှာဖွေဖမ်းဆီးမှုတွေဆက်တိုက်ရှိနေတယ်လို့တင်းချောင်နေရတဲ့လူမျိုးရေးလှုပ်ရှားသူတူကပြောဆိုပါတယ်အိမ်တွေတော်တော်များများကိုလည်းဝင်ပြီးရှာဖွေစစ်ဆေးတာတွေလုပ်ပါတယ်မျိုးပေါ်မှာလည်းသူတို့ရဝတ်တင်နဲ့သွာလာလို့ရှာမှုကဇက်တိုက်ရှိနေပါတယ်။အခုလိုသူတို့လုပ်ပုံကသူတို့နဲ့စစ်ဖြစ်နေတဲ့ ULAA ကိုမဟုတ်ဘဲအများပြည်သူလူထုကိုတမင်ချိတ်ချောက်နေတာနဲ့တူပါတယ်။ညာဘက်တွေမထွက်ရဲပဲအိမ်ပြင်မှာတောင်မနေရတဲ့အနေအထားတွေဖြစ်နေတယ်။တကယ်ညာဘက်မှာလှုပ်လို့ရတဲ့လက်လုပ်လက်စားရေလုံငန်းလုပ်သူတွေကုန်စည်နှုန်းကြီးမြင့်ချိန်မှာပြည်သူတွေအတွက်အများကြီးအခက်အခဲဖြစ်စေရပါတယ်။လက်ရှိရခိုင်ကမြို့တွေမှာညမထွက်ရအမင်းကိုထတ်တိုးထုတ်ပြန်မှုတွေရှိနေပြီးညှင်းအရှိန်နေအိမ်တွေကိုဝင်ရောက်ဖမ်းဆီးတာညဘက်အပြင်ထွက်သူတွေကိုစစ်ဆေးဖမ်းဆီးတာတွေကြောင့်ဒေသခံတွေရဲ့လုံခြုံရေးနဲ့လက်လုံလက်စားပြည်သူတွေရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေကိုပါထိခိုက်မှုတွေရှိနေတယ်လို့ဒေသခံတွေကပြောဆိုပါတယ်ရခိုင်မှာစက်တင်ဘာလ၄ရက်နေ့ကစတင်ကစက်တင်ဘာလ22ရက်နေ့အထိမြောက်ဦးမြို့ကဒေသခံ2ဦးတောင်ကုန်းမြို့ကဒေသခံ9ဦး၊မင်းပြမြို့က6ဦး၊ရမ်းပြည်မြို့က2ဦး၊ဘူးတိတော်မြို့နယ်ကအုပ်ချုပ်ရေးမှူး2ဦး၊အမ်းမြို့က4ဦး၊ကြောက်ပြူမြို့နယ်က12ဦး၊မောင်တော်မြို့နယ်က2ဦး၊စုစုပေါင်း38ဦးကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့တယ်လို့နရီစရာရဲ့စီးရင်နေအရာသိရပါတယ်။ဒါအပြင်ရခိုင်ကတခြားဖမ်းဆီးခံရသူတွေရှိနေသေးတယ်လို့သိရပေမဲ့နရီစရာအနေနဲ့သိရှာအတိမပြုနိုင်သေးပါဘူး။ဖမ်းဆီးခံရသူ38ဦးအထက်ကတောင်ကုန်းဒေသခံ2ဦးနဲ့အဲမျိုးကဒူရီအုပ်2ဦးတို့ကိုစစ်ကောင်စီကပြန်လွှတ်ပေးခဲ့တယ်လို့သိရပါတယ်
မွန်ပြည်နယ်မှာစစ်တပ်ကအာဏာသိမ်းလိုက်တဲ့တနှစ်ခွဲကျော်ကာလအတွင်း73စီဇင်းတို့အစမတန်မြင့်လာတာအခြေခံစားသောက်ကုန်ဇင်းတို့ကြီးမြင့်မှုတွေနဲ့အတူဝင်ဝင်နဲ့ထွက်ဝင်မမျှတော့တဲ့အတွက်မိသားစုစားဝတ်နေရေးပြဿနာကိုအကြီးအကျယ်ရင်ဆိုင်နေရတယ်လို့အငားရင်လုတ်သားတွေကတန်လွင်တိုင်းသတင်းဌာနကိုပြောပါတယ်အသေးစိတ်ကိုတော့ခရစ်စတီနာကစူးစီးထားပါတယ်ရှင်73စီဇင်းတို့ကြီးမြင့်လာတဲ့အတွက်ရှင်မောင်းတွေမှာအမျက်မကျန်တော့သလိုရင်စည်းကတွေတုံးမြင့်ကောက်ခံနေရပြီးတစ်ဖက်မှာလည်းရင်စည်းကတိုးလာတဲ့အတွက်ငှားရမ်းစီးနင်းသူတွေနဲ့ပါသွားလို့ဝင်ငွေရော့ကျလာတဲ့အခြေအနေနဲ့ကြုံနေရတာပါအခုလိုအခြေအနေမှာအခြေခံစားတောက်ကုန်စည်းနှုန်းကြီးမြင့်လာတဲ့အတွက်ရရှိနေတဲ့ဝင်ငွေနဲ့ထွက်ငွေမမျှတော့ဘဲလက်တလောစားဝတ်နေရေးပြဿနာတွေပြည်လဲစေဖို့အတိုးတွေနဲ့ချင်းငါစားတောက်နေရတဲ့အခြေအနေတွေထိဖြစ်လာနေတယ်လို့သုံးမင်းရင်မောင်းတူကပြောပါတယ်တနည်းတနည်းမောင်းကမမောင်းကဝစီရတယ်ခုစီရပြန်မကြဘူအချင်းလေးပို့ဆိုးလို့ပို့လို့အစမပြေတာတော့ဒီကျေကိုစင်းတော့တအခုဆိုတနေ့ကိုတပေါင်းတော့ဝင်ဘူးဆိုတာခက်ရှာဒီနေ့တပေါင်းရရစီဘူက6000လောက်ထက်မနက်စာနဲ့နေတဲ့စာထက်အိမ်မှာဘာမှမကြတနေ့ကိုနေဘူးလဲမှနေပြီးတော့အချင်းလေးကိုအလုပ်ပုံတော့ပေါ့အကျွန်တော်တို့ဂိမ်းမှဆိုရင်ဟိုအိမ်တော်တဲ့ဒီအများပြားရှိတာဘူးလို့ကြောင့်လည်းဟိုကအတူယူဒီဟာအတူယူအတူပေါ့အတူစင်းနေအဲ့လိုဖြစ်သွားကြတော့ပေါ့တနေ့ကိုမမောင်းရဘူးဆိုသူတို့ခင်ဗျာဟိုအဲရတာမီဒီတော့အခုကိုစင်းတော့တဲ့ကိုစင်းတော့တော့သူတို့ရပို့ဆိုးတာပေါ့ကိုယ်သက်ဆိုရင်ဒါအပြင်စစ်ကောင်စီရဲ့ညမထွက်ရအမိန်တွေကြောင့်သုံးမင်းရင်မောင်းတွေဟာအရင်လိုညဘက်အချိန်တွေမှာလဲအချိန်မိုးထွက်ဆွဲခွင့်မရှိတော့သလိုလုံခြုံမှုမရှိတော့တဲ့အတွက်ဝေးလံတဲ့လမ်းကြောင်းတွေကိုလိုက်ပါလို့မရတဲ့အချက်ကလည်းဝင်းဝင်းကိုရော့ကျစေတဲ့အချက်တစ်ချက်ဖြစ်နေတယ်လို့ဆိုပါတယ်လက်ရှိမှာတော့အငားရင်မောင်းတွေဟာအာဏာမသိမ်းခင်ကရရှိခဲ့တဲ့ဝင်းဝေးထက်ထောက်ဝံ့နီးပါးရောက်ကြလာပြီးပုံမှန်ဝင်ငွေရနိုင်ဖို့ကိုတောင်းချော့စည်းတွေနဲ့လိုက်ပါနေရတယ်လို့အငားရင်မောင်းတူကလည်းအခုလိုပဲပြောပါရယ်တို့ရင်ရလို့ဒီပတ်သက်တောင်းပွဲတူမောင်းလာရတယ်လို့အခုလိုချင်းပတ်သက်တောင်းပွဲတော့ပဲရတယ်ပတ်သက်တောင်းပွဲဆိုတော့ဒီတောင်းရင်တော့ထဲပဲစီဘူးနဲ့ဒီအယူပြရမယ့်ဒီဘူးနဲ့တော့မကံပြီးတော့ကျွန်တော်တို့ဘယ်လိုလုပ်ရလဲအချိန်မူကြီးပုံမောင်းရတာလို့နော်ဒီလိုချင်းချင်းချော့စည်းနဲ့သွားတာလေမျိုးလေးဘုဘုံနေရတာချော့ပြီးတော့ယူမောင်းရနေတာဖြစ်လာတယ်တချို့ရင်မောင်းတွေကသုံးမင်းရင်တွေရောင်းချပြီးလုပ်ငန်းပြောင်းလဲလုပ်ကင်လာနေသူတွေရှိလာနေတာပါအငားရင်မောင်းသူတွေဟာစစ်တပ်အာဏာသိမ်းပြီးနောက်မှာ73စီဇင်းလုံး၄စာနီးပါးမြင့်တက်လာတာအခြေခံစားတောက်ကုန်ဇင်းလုံးကြီးမြင့်မှုတန်းကိုအလူအလဲခံစားနေရတာပါမွန်ပြည်နယ်မှာတော့သုံးမင်းရင်မောင်းတွေအပါအဝင်အငားရင်မောင်းသူထောင်ထဲချီရှိနေတာဖြစ်ပြီးလက်ရှိမှာတော့အဲ့ဒီလုပ်ငန်းအပေါ်မိခိုနေရတဲ့မိသားစုတွေဟာစားဝတ်နေရေးပြဿနာကိုအကြီးအကျယ်ရင်ဆိုင်နေရတာပါခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်တော်မစ္စမာရေဒီယိုရဲ့ထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တွေအနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျွန်တော်မစ္စမာရေဒီယိုဆောင်မရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တွေရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရခင်ဗျာ။မစ္စမာရေဒီယိုရဲ့ဒီနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်ဝေးပြီးကိုယ်စိတ်နှပါချမ်းသာချမ်းသာကြပါစေလို့မစ္စမာရေဒီယိုအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူရက်တီနေမဲ့မစ္စမာရေဒီယိုပဲဖြစ်ပါတယ်။နားဆင်ကြတဲ့သူတွေနဲ့မြန်မာနိုင်ငံသူနိုင်ငံသားအားလုံးကျန်းမာကြပါစေခင်ဗျာ။